ုန်းကြီးတို့ကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကပိဋကအာဖြင့်သုတ်တန္တပိဋကနိကေအာဖြင့်တန်ယုတ်တနိကေတဂါရဝကတန်ယုတ်ပါဠိတော်ဝဇီရာသုတ်တံလို့အမည်ရတဲ့သုတ်တံတစ်ခုကိုထုတ်ပြန်ပြီးတော့ကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကတည်ငြိမ်အေးချမ်းဟိုဘက်ကံတရားတော်တဲ့ဓမ္မယောဂီသူတော်စင်များပါတယ်တော့တည်ငြိမ်အေးချမ်းဟိုဘက်ကံဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုမနာယူမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာမြတ်စွာဘုရားအာနမောတတသုံးချိန်ဖြင့်ညီညာဖြာဖြာပူဇော်ကြောလိုက်ရအောင်နမောတတဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တကဲမေတ္တာရင်ခံယူကြရအောင်ဗုဒ္ဓတ္တဘုံတော်ကိုယ်ပါမြတ်ဖရာဤဤတလံဤမြတ်စွာသောမေတ္တာတော်ရည်ကြည်မြတ်ကိုအန္တရိတော်သည်ကနာမီခံယူတော်ချိုးပါဤဖရာဓမ္မတာဘုံတော်၆ပါးတရားများဤဒီတလံဤမြတ်စွာသောမေတ္တာတော်ရည်ကြည်မြတ်ကိုဟန်တပိတော်သည်ကနာမီခံယူတော်ချိုးပါဤဖရာတန်ကတ္တာဘုံတော်ကိုယ်ပါသံဃာများဤဤတလံဤမြတ်စွာသောမေတ္တာတော်ရည်ကြည်မြတ်ကိုအဟံတပိတော်သည်ကနာမီခံယူတော်ချိုးပါဤဖရာမာတာပိတုတ္တာကျေးဇူးကြီးမှာမိဘနှစ်ပါးဤတေတလံဤမြတ်စွာသောမေတ္တာတော်ရည်ကြည်မြတ်ကိုအဟံတပိတော်သည်ကနာမီခံယူတော်ချိုးပါဤဖရာအာစရိယတာကျေးဇူးကြီးမှာဆရာများဤဒီတလံဤမြတ်စွာသောမေတ္တာတော်ရည်ကြည်မြတ်ကိုဟန်တပိတော်သည်ကနာမီခံယူတော်ချိုးပါဤဖရာသာ
ကဲဘုန်းကြီးကျေးဇူးပြုပြီးမဲ့တရားလေးဓမ္မယောဂီတို့စေများဗာတရားလဲလေတည်ငြိမ်အေးချမ်းဘုဘကံဆိုတာကနိဗ္ဗာန်ကိုပြောတာနော်ဒီဘကံဆိုတာကတက္ကာယဒိဋ္ဌိကိုပြောတာဒီဘကံဆိုတာဘာကိုပြောတယ်ဘုဘကံဆိုတာဘာကိုပြောတယ်နိဗ္ဗာန်ကိုပြောတယ်နိဗ္ဗာန်ရောက်သွားရင်မတည်ငြိမ်ပါလားတည်ငြိမ်ပါလားမအေးချမ်းပါလားအေးချမ်းပါလားဩနိဗ္ဗာန်ဆိုတာတည်ငြိမ်နေအေးချမ်းနေဟုတ်ရဲ့လားနိဗ္ဗာန်ဆိုတာဘာဖြစ်တယ်တည်ငြိမ်နေအေးချမ်းနေအေးချမ်းတည်ငြိမ်တဲ့နိဗ္ဗာန်ကြီးကိုဘုန်းတော်ပြိတ္တတို့ရအောင်မကြိုးစားရမှာလားကြိုးစားရမှာလားဒီဘကံဆိုတဲ့တက္ကာယဒိဋ္ဌိကိုဖြုတ်ဖို့အတွက်ဓမ္မယောဂီသူတော်စင်များတခြားနားလည်ရမှာလားပရိစ္ဆေသမုပ္ပါနားလည်ရမှာလားပရိစ္ဆေသမုပ္ပါနားလည်ရကဲဆိုလိုက်ပါအဝိဇ္ဇာနဲ့သင်္ခါရအဝိဇ္ဇာနဲ့သင်္ခါရတန်တရားလေးကြောင့်တရားပါတန်တရားလေးကြောင့်တရားအဝိဇ္ဇာနဲ့သင်္ခါရတန်တရားလေးကြောင့်တရားပါသင်္ခါရကသုံးမျိုးကောင်းပုံညာပုံညာအာနိဆောင်ဟောသင်္ခါရတရားဘယ်နှမျိုးလဲပုံညာပြီးသင်္ခါရဒါကြောင့်ဆိုလိုက်ပါသင်္ခါရကသုံးမျိုးကောင်းပုံညာပုံညာအာနိဆောင်ဝိညာဏယုတ်တုကြောင့်မဲ့သလာယရဏဆိုင်ရာတွေ့ဖတ်တော်တိလို့ဆိုသောခါဝေဒနာတရားများခံစားလာအကြောင်းကျိုးဆိုတာဒီလိုပဲတရားမဆုံးအောင်လဲစမြဲတဏှာဥပါဒံရှာလိုက်တာဟောတဏှာဆိုတာရှာနေတာနော်ဥပါဒံဆိုတာတဏှာတို့ဥပါဒံဆိုတာအရှာလေးနဲ့အရှာကြီးဘာလို့ရှာနေတော့မျက်လုံးကအစင်းကိုလိုက်ရှာနေတယ်နားကကိုကြိုက်တဲ့အတန်တွေလိုက်ရှာနေတယ်နှာခေါင်းကကိုကြိုက်တဲ့အနံ့တွေလိုက်ရှာနေတယ်လျှာကကိုစားခြင်းတဲ့အရာတွေလိုက်ရှာနေတယ်ကိုကတွေးထီခြင်းတာတွေလိုက်ရှာနေတယ်ဟုတ်ရဲ့လားဒါကြောင့်ဆိုလိုက်ပါတဏှာဥပါဒံရှာလိုက်တာကမ္မဘဝယောပါဘုကြောင့်လေပါကြောင့်လေဝိဇ္ဇာတဏှာပဲဘုကြောင့်လေပါကြောင့်လေဝိဇ္ဇာတဏှာပဲအကြောင်းကြောင့်ကြောင့်ဇာတိလာစရာကလည်းကလေးပါယောဂကျွမ်းတော်သိမင်းဆွဲညီမဘုံဘုံလေအဲ့ဒါပဋိစ္စသမုပ္ပါပဲဩအကြောင်းကြောင့်တခြားရတာလားဇာတိရတာလားဇာတိရတယ်ဆိုတော့တခြားရတာလားခန္ဓာရတာလားခန္ဓာရရင်မအိုခြင်းလဲမနာခြင်းလဲမသေးခြင်းလဲတခြားကြောင့်လားအကြောင်းကြောင့်လားအတိတ်တုန်းကကြတော့အဝိဇ္ဇာနဲ့သင်္ခါရကြောင့်ပစ္စုပန်ကြတော့တဏှာဥပါဒံကမ္မဘဝကြောင့်တခြားရမှာလားခန္ဓာတွေရမှာလားခန္ဓာရတော့ဘာသစ္စာယောက်ျားမိန်းမပုဂ္ဂိုလ်တရားဝါတွေရတာလားခန္ဓာရတာလားဘုံလုံးရှာကြည့်တော့ယောက်ျားမိန်းမပုဂ္ဂိုလ်တရားဝါတွေလားခန္ဓာတွေလားဟောဒါကြောင့်မလို့တကူလုံးမှာငါ့ကိုရှာတော့ဘယ်မှာကြည်ငါမရှိပဲ
ngà xin lối lối đã khai lì quê ô mong mẹ đồ về mẹ tuy là về ngà lệ đana mana deity yeni jalo đana đi mana đi deity đi chào mong phiêu mong ni giàu cha mấy mà cô cô ta đâu vào lỗ thêm mà giàu là ma đi là era gạt đất cha là đi về cái là cô về cái cha rồi giàu nên đi quê bi phim gia đình miên mi ở trong chỗ đi xem mi hậu vậy là đó rồi cô về cái ngà mà đi nhảy mà là cô về cái mà đi cha mà là Paramasuda Mizanda Adinkata Manodara Nibana Bilibana Diwana Modo Mahideyo Izuna Sudi Jileve Bejita Meshiro Ichanagano Niba Mamatiro Niba Madira Mahomana Kana Mama Shida Ole Mahomaro Nale Manayaro Tene Nadeyaro The Baba Yana Now can say Uru or Razure, a John de Ariga, Breda, if you can be the Aludila. I think Kadam, no Terane. Can say Uru or Radiudo, John de Ariga level, Lomia Dwabi, Hoyana, Ramizu Demis and I think Kadam, no Terane. Neighbor, Nemi di Bandandi. Neighbor, Wana Modo, Wana Usu, Dome, the Yomia Swabiaruga, or some Misudo Mugere. Nibama Ora Nara Tira, Mashiro, Toka Bari Dewa Doka, Dominanta Uba Yada Sura, Mashiro, Kanda Mashiro Shi, Doka, Yaba, Omala, Hine Yara, the Chanja Yarala, Kana Shilo, Doka Yarala, this Takushi, Takudoka, Segushi, Segudoka, Anyaji Shiro, Ni so, Ni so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  so. Palilo, Vidamalo Barredo, Yubekanda. Kanabanaba, Yubekanaga Badaboshi, Pauja, Widanekanaga Badaboshi, Dinya Kanaga Badaboshi, Dinkare Kanaga Badaboshi. Wayane Kanaga Balaboshi Vida de Boli How bien Kanza Mata Yuki Tiwini Nani Kandama Obrisa the Mobanine Gilade Gajaro Wayan Nayo Kanayana Kanta Wina Soja Mima Pogo the Walila Kanamavana Kazan Solaiba Majimeche Amandage Ho Nabya Davawa Dhamma Didana Jojale Maba Nimale Maba Ugudan Washamaya Davawane Myo Jidama Era Kadisa the Mobandia Roma Vidana you Tala Yarana Pata Vidana Matayimajama Ho Namya Davawa Dhamma Didana Jajale Maba Nimale Maba Ugoda Washamaya Kawawane Nyo Jidema Era Kadisa the Mobandia Roba Bidama Nina Jileve Paupian Kanza Mata Pupian Tiwini Himelo Jojamima Bala Toda Nina Tibiano le Wayne Nayo Kana Yana Pata Widana Jojale Maymale Ugoda the Washamaya Tabawane Niam Jizama Oh Yella Ugoda the Wasula Shiela Era Matide Tagaya Dati Yaro Yojabe Mayma Pugu Tatawabe Lu
ဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်တွေကမထင်ဘူးလားတင်လားတာရကဘုံလို့ဝစီဒသုတ်တံထုတ်ပြန်တော့မယ်နော်ဧဝမေတုတေကံတရေယဘဂဝတဝတ္တိယဝိဟရတိဇေတဝနေအနာတံဗိနိကတအာရမေဧကံတကုသတမေခာ၌ဘဂဝါဘုံတော်၆ဆုံးဘဂဝုံနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးသည်တဝတိယံတဝတိတို့မြည်ရတဲ့ပြည်မှာအာနန္ဒဗိနိကတအနာဘိတတိဆောင်းလူရတဲ့ဇေတဝနေဇေတဝန်ကြောင့်ကြီးမှာဝိဟာရတိတရင်သုံးပြီးတော့နေစဉ်ကာလသမယတော်မှာဒုဗုဒ္ဓမြတ်စွာဘုရားတဝတိပြည်ဇေတဝန်ကြောင့်မှာတရင်သုံးလုံးကပရိသေဖျားမယ်မှာတရင်သုံးဇေတဝန်ကြောင့်ဆိုတာကပရိသေတဝတိမျိုးရဲ့အနောက်ဘက်မှာဇေတဝန်ကြောင့်ဆိုတာတဝတိမျိုးရဲ့အနောက်ဘက်မှာကျောင်းရှိတယ်တဝတိမြို့ရဲ့အရှေ့ဘက်မှာကျောင်းရှိတယ်လို့ကြားဘူးလားဟမ်မကြားဘူးကြားဘူးတယ်မကြားဘူးဘုန်းကြီးမျက်စိနဲ့မလုံးနဲ့လေမကြားဘူးကြားဘူးကျော်ဘယ်ကောင်းညံ့ရမှန်းမသိမကြားဘူးကြားဘူးတယ်နဲ့လုံးညာမကြားဘူးပါဘူးဟောကြားဘူးပြန်ပြီဟုတ်တယ်လေပုပ္ပယုံကြောင့်လေပုပ္ပဆိုတာရှေ့မြို့ရဲ့အရှေ့မှာစောက်လို့မလို့ပုပ္ပယုံကြောင့်ပုပ္ပအရှေ့တဝတိမြို့ရဲ့အရှေ့မှာရှိလို့ပုပ္ပယုံကြောင့်ဘသူကြောင့်တကာဒကမတွေဘသူတဲ့ဝိတာခာနဲ့ပုံနာဝတ္တနာဝိတာခာနဲ့ဘသူတဲ့တော့ပုံနာဝတ္တနာသူ့ယောက်ျားနာမည်ကြောင့်ခင်ဗျားတို့မေ့နေတယ်နော်ဒီဘက်ကဇေတဝန်ကျောင်းကြတော့ဘသူနဲ့ဘသူတို့ဟုတ်တယ်ပုံညာလက္ခဏာဒေဝီလို့လည်းခေါ်တယ်တိရိသုမနာဒေဝီလို့လည်းခေါ်တယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဇေတဝန်ကျောင်းကတဝတိမြို့ရဲ့အနောက်ဘက်မှာအဲ့ဒီဇေတဝန်ကျောင်းရဲ့တက်အမြောက်ဘက်မှာအန္ဒတော်ဆိုတာရှိတယ်ဇေတဝန်ကျောင်းကနေပြီးတော့မြောက်ကိုသွားလိုက်မယ်ဆိုရင်တော်တော်လေးသွားလိုက်လို့ရှိရင်အန္ဒတော်ရှိတယ်အန္ဒတော်ကတရေ6တယ်သွားမလားဘာလို့မသွားတော့တရေ6တော့မလီဒီရွေးလေးတရေကြောက်တုံးပေါ့ဟုတ်တယ်တရေကဓမ္မယောဂီသူတို့စများကြောက်ပါတော့ကောတရေကတချို့ကလည်းဘုန်းကြီးဖြစ်ပြီးတော့နော်တရေကြောက်တယ်လေကြောက်ပါတော့ကောလို့ဘုန်းကြီးတို့ကတဘာတည်းမလို့တရေကြောက်တယ်ဆိုတာမဆန်းဘူးတဘာတည်းမလို့တရေ6လို့ကြောက်တယ်လန့်နဲ့ထွက်ပြေးတယ်ဆိုတာဆန်းလားဖယားလက်ထက်တော့အပေါင်း900တရေ6လို့ထွက်အောင်ပြေးသေးတယ်ကြားဘူးလားဟမ်ကြားဘူးလေနော်ဖယားလက်ထက်တော့ရန်တော်အပဘယ်လောက်တော့900ဘာ6တာတော့တရေ6လို့ပဲပြေးစစ်တုံကျောင်းကိုပြန်ပြေးတာအဲ့ကြမှာဘာတုတ်တန်သင်ပေးယတ္တာတော့ဟုတ်ရဲ့လားမေတ္တာတုတ်ကိုသင်မပေးဘူးလားသင်ပေးလားဘုန်းကြီးဟောပြီးပြီလေမေတ္တာတုတ်နဲ့လူလောက်ပါတရဖီလမ်းမှာဟောပြီးသွားပြီလေမယ်တော်ကြီးတို့တရဖီလမ်းမှာမေတ္တာတုတ်နဲ့လူလောက်ပါလို့ဘုံဟောပြီးပြီမလားဟုတ်ပြီအခုအဲ့ဒီမေတ္တာတုတ်ကဘာဖြစ်လို့ဟောရတာတရေ6လို့ဟောတာကြောက်တက်လားကြောက်တက်ရင်တော့တရေကြောင့်မပြောတော့ကြောက်တက်တယ်ဘုံဘုံကတရေငယ်ငယ်တုန်းကဘုံဘုံရဲ့ငယ်ချင်းတောင်မကြောင်ဦးစင်းကဥနာဂိန်တာတရေအိုက်ကြောက်တရေကြောက်ပါလေဆိုနေဖျားနေကစားတင်းနဲ့4နာရီအရောက်တဲ့အဲ့ချိန်မှာဘုံတို့ရွာတွေကလည်းခက်ကအဲ့တုန်းကတော့ဟိုနည်းနည်းဟိုမီးတွေဘာတွေကလည်းမရှိမှောင်မဲနေတဲ့အချိန်ဆိုတော့ဟုတ်တယ်နည်းနည်းပါးပါးလည်းရှိတယ်ရွာရဲ့တောင်ဘက်မှာအဲ့တစ်ပင်ကြီးကအမြဲတမ်းတယောက်တည်းသွားလို့ရှိရင်တပြုံးပြုံးနဲ့တစ်ကိုင်းတွေချိုးချအဲ့နာလေကိုကမသိဘူးအဲ့ကိုတော့လာသတိပေးရှင်နာတစ်ပင်6တယ်နော်ဟုတ်လားရှင်နာတစ်ပင်6တယ်နော်ကိုကတော့သွားနေတာဟောသူကလာပြောတော့ကိုလည်းပဲလန့်ပြောရင်းဆိုရင်ဘလောက်မှကိုပြောလို့ရှိသေးတယ်ပြုံးဆိုသူကကိုပြေးဖက်တာဘာလို့ဟိုမဲသူလည်းအတန်ဒီကိုဝင်လို့ဟိုမဲတည်းဟာဘယ်မှာဟုတ်တယ်အဲ့ဆိုရွတ်ဘယ်ဟာရွတ်လေဟိုလာပါတန်ဖို့ဒီအစဘာတော့ရင်တန်ဖို့ဒီအစတန်ဖို့ဒီဘောတန်ဖို့ဒီရွတ်ပါလားတပည့်တော့တန်ဖို့ဒီနဲ့ရှေ့ကိုမတိုးတော့ဟ
ရေးကြောင်းရှိရင်တရားကြောင့်နတ်မှုတွေလည်းရှေ့မရောက်တော့အဲ့ဒါဆိုကိုလိုလည်းရုပ်တပည့်တော်လည်းရုပ် EBD EDB တော့လည်းမရတော့ဘူးတရားလည်း6လည်း6တော့ EBD က EDB တွေဖြစ်လို့ဖြစ်နန့်နေတာဟုတ်အဲ့ဒါနဲ့ဓမ္မယုတ်သူတော်စင်များဘုရားသာရွတ်လို့မရဘူးမရတာနဲ့ပဲကိုတော့တိတ်ကိစ္စလုံးနေတယ်လို့တပည့်တော်တို့ခဲနဲ့ပေါ့တရားခဲနဲ့ပေါ့အဲ့ဒါနဲ့ဓမ္မယုတ်သူတော်စင်များတော့ဟဲ့ခဲရှာနေခဲရှာမနေနဲ့ကိုတော့တပိတ်ပါမလားတပိတ်နဲ့ပေါက်ချမယ်တခါရဲကဲဒီလောက်ဘုရားသာရွတ်လည်းမပြေးတဲ့သင်္ကန်းဝတ်တဲ့ကိုတော်တောင်6တဲ့တရေကေဟာဆိုတပိတ်နဲ့ပေါက်ချတော့ဂုံးဆိုခေါင်းပိတ်မယ်တော့ तू မပြေးတော့ကိုတလန်းချင်းတို့ကြည့်တော့ထမ်းပင်ငုတ်တို့ကြီးဖြစ်တရေဆိုပြီးမှာပေါ့နောက်ပါဖြစ်နေတာဟုတ်တယ်ကိုကြောက်လိုက်တာရွတ်လိုက်ရတာဖတ်လိုက်နောက်ကျထမ်းပင်ကြီးဖြစ်နေတာထမ်းပင်ကြီးကဇက်ပြုတ်ပြီးတော့ तू တခါတည်းလေညောင်းကလေတွေတိုက်တော့ဇက်ကပဲပြုတ်သွားတော့မသိဘူးထမ်းပင်ကြီးကတဝက်ကပြုတ်ပြတ်သွားပြီးတော့ထမ်းပင်ကြီးကတရေမမကြီးဝါတရလောက်ဖြစ်ကျန်နေကြတရေမှန်နေတာဘယ်ဟုတ်လို့တော့ထမ်းပင်ကြီးအခုလည်းပဲအန္တာတော်ပါတရေ6အဲ့ဒီအန္တာတော်မှာဘသူတွေသွားလို့ဆိုတော့ရှင်သာရိပုတ္တရာတို့ရှင်မမောက္ကလန်တို့ရှင်မကတ္တဗတို့ပရိသေယအက္ခတဝကတွေမဟာတဝကတွေနေတန့်စင်တော်မူတယ်ပရိသေယဘာတန့်စင်တော်မူတယ်နေတန့်စင်တယ်နေနေတဲ့အချိန်လေးမှာတန့်စင်တာကိလေသာတွေတန့်စင်အောင်နေတာကိလေသာတွေတန့်စင်အောင်နေတာကိုနေတန့်စင်တယ်လို့ပြောတာဟုတ်ရဲ့လားဘာတွေတန့်စင်အောင်နေတယ်ဖလားသမဘတ်တွေဝင်စားတယ်နိရောဓသမဘတ်တွေဝင်စားတယ်အဲ့ဒီလိုဖလားသမဘတ်တွေနိရောဓသမဘတ်တွေဝင်စားတာအဲ့ဒီတောတွေကိုတော်တန်ပုထုဇဉ်ရန်နေမသွားဘူးတရေ6လို့လူတွေလည်းမသွားဘူးရန်တာတွေသွားတယ်အနာဂံတွေသွားတယ်အခုအဲ့ဒီထဲမှာဝစီရာဆိုတဲ့ယဟန္တာထေယီမကြီးနာမည်ကဘယ်သူလဲတော့ဝစီရာဆိုတာပါဠိမြန်မာလိုကြတော့စိန်လို့အမည်ရတယ်မတ်စိန်ရနေပြီးသင်္ကန်းဝတ်တော့ယဟန္တာဖြစ်သွားတော့မတ်စိန်ယဟန္တာမသဘောပေါက်လားဒီထဲမှာဒေါ်စိန်တို့ပါရင်တော့ကံကောင်းပြီပေါ့ဗျာဟုတ်ရဲ့လားအဲ့တော့ဓမ္မယောဂီသူတို့ကျွန်တော်ရေဝစီရာဆိုတဲ့ထေယီမကြီးပဲသွားပြီးတော့ဖလသမဘတ်ဝင်စားတယ်တရေတော့မှတ်ထားတာပဲအန္တတော်ဘယ်တော့လဲတော့ဟုတ်တယ်သူတို့ပြောတာလဲမတော့မမောက်တရေ6တဲ့တော့အန္တတော်ပါဠိလိုကြည့်ရတာမဟောဖြစ်နေတာဟုတ်ဘာဖြစ်လို့လဲဆိုရင်အဲ့ဒီမှာအကန်းနေဟိုးကတ္တဗမြတ်စွာဘုရားလက်ထက်တုန်းကဒီအန္တတော်ထဲမှာအကန်းနေရန်တာတွေဖြစ်ခဲ့ဘူးတဲ့တရားဟောလို့အဲ့ဒါကြောင့်မလို့အန္တဆိုတာအကန်းအဲ့ဒါကြောင့်မလို့ခုချိန်ဒီနာမည်တွင်းကြံနေကြတာအန္တတော်တဲ့ဟုတ်ရလားအဲ့ဒီအန္တတော်တွေမှာဓမ္မယောဂီသူတော်စင်တို့ရဲ့ဝစီရထေယီမကြီးဖလားသမဘတ်တွေဝင်စားနေတယ်ခန္ဓာရှိဖြစ်ပြဉာဏ်သိမနဲ့ကြိုက်အောင်မကြိုးစားဘူးလားကြိုးစားလားကြိုးစားတယ်ယုတ်တရားတွေနဲ့တရားတွေလည်းပဲယဟန္တာဆိုတော့ပိုင်နိုင်မသိဘူးလားသိလားယုတ်ကြည်တော့လည်းဖြစ်ပြီးရင်နန္တရားကြည်တော့လည်းဖြစ်ပြီးရင်ပြည့်နေတယ်ဟုတ်ရဲ့လားတို့ယောဂီတို့လည်းပဲဘုံဘုံတို့ယုတ်တရားတွေနန္တရားတွေကွဲသွားပြီးယုတ်နံကွဲရင်တုတ်တန်လွဲမယ်ယုံနံကွဲရင်ဘာမှမဟုတ်တဲ့လောကကြီးထဲမှာအထာကြီးနဲ့နေမနေနဲ့ဘယ်တဲ့ဟုတ်ရဲ့လားဟန်တလုံးပန်တလုံးနဲ့အချိန်ကြီးဖြုံးနေလို့မဖြစ်ဘူးကိုနောက်ပါတဲ့အလုပ်တွေကိုမလုပ်ရမှလားလုပ်ရမှလားကိုနောက်ပါတဲ့စကားတွေကိုမပြောရမှလားပြောရမှလားပြောရမှာသူလုံးတိုင်းကိုမလုံးနိုင်ဘူးသူမဲတိုင်းကိုမမဲနိုင်ဘူးသူရွဲတိုင်းကိုမရွဲနိုင်ဘူးပြိတ္တရဲ့ကိုလုံးရမယ်သူလုံးနေမယ်ဟုတ်ရဲ့လားဒါကြောင့်မလို့ဘသူလုံးရမယ်ကဲဆိုလိုက်ပါသူများစိတ်ဓာတ်ညံ့မမြတ်လိုက်မှန်၍သာမနေနဲ့သူများစကားမထုံးချ၍သာမနေနဲ့သူများအလုပ်ဟုတ်မဟုတ်တရုပ်ခွဲပါမနေနဲ့သူများအကြောင်းကောင်းမကောင်းငယ်ဆောင်ကြည့်ပါမနေနဲ့ဟောသူများစိတ်ဓာတ်မျက်မမြတ်ကြည့်မနေနဲ့ကိုယ်စိတ်ဓာတ်မျက်ဖို့အရေးကြီးတယ်သူများစကားမခွဲခြားပြီးတော့မနေနဲ့ကိုယ်စကားမှန်ဖို့အရေးကြီးတယ်သူများအလုပ်ဟုတ်မဟုတ်တရုပ်ခွဲပြီးတော့မနေနဲ့ကိုယ်လုံမှန်ဖို့အရေးကြီးတယ်သူများအကြောင်းကောင်းမကောင်းငဲ့ဆောင်ကြည့်မနေနဲ့ကိုယ်ကောင်းဖို့အရေးကြီးတယ်သဘောပေါက်ရလားကဲဒါကြောင့်မလို့ဆိုလိုက်ပါမိမိစိတ်ဓာတ်မျက်မမြတ်
ပြတ်စီစစ်ပါမိမိစကားမမခဲကြစီစစ်ပါမိမိအလုံးဟုတ်မဟုတ်တရုပ်ခွဲကြည့်ပါမိမိအကြောင်းကောင်းမကောင်းငဲဆောင်ကြည့်နေပါမကောင်းမိမိကောင်းမိမိခံရှိဆံရမှာမကောင်းရင်ခံမှာလဲကိုယ်ပဲကောင်းရင်ဆံရမှာလဲကိုယ်ပဲမကောင်းလဲမိမိကောင်းလဲမိမိမကောင်းရင်ဘာဖြစ်မယ်ခံရမယ်ကောင်းရင်ဘာဖြစ်မယ်ဆံရမယ်ဒါကြောင့်ဆိုလိုက်မကောင်းမိမိကောင်းမိမိကံရှိဆံရမှာမကောင်းမိမိကောင်းမိမိကံရှိခံရမှာမမြတ်စိတ်တန်းစွန့်ပြေအံ့မြင့်မြတ်စိတ်ထားပါမမြတ်တဲ့စိတ်တွေဘာလို့ပြင်မယ်စွန့်ထုတ်ပြင်လိုက်မေတော်တို့ခမဲတော်တို့ဘာဖြစ်လို့လဲဆိုတော့ဘုံဘုံတို့ရဲ့ဘဝတရားရှေ့ရှောင်းနောက်ရှောင်းတောင်ရှောင်းမြောက်ရှောင်းနေပဲတဘဝဆိုတာပြီးမသွားမှလားပြီးသွားမှလားဟုတ်ရဲ့လားဘာမှမဟုတ်တဲ့ဘဝကိုဘာမှမဟုတ်တာကိုအထာလုပ်နေလို့မရဘူးပြိတ္တရဲ့အချိန်တန်ရင်အိမ်ပြန်ကြရမှာအချိန်ပြီးရင်အိမ်ကြီးဘဝဆင်းရမှာမဆင်းခင်လေးကိုနောက်ပါမယ်အရေးကိုအကြောင်းကိုတွေးကိုနောက်ပါမယ်အရေးကိုမလုံးဝမလားလုံးဝမလားကိုနောက်ပါမယ်အလုပ်ကိုကိုလုံးဝမယ်အခုဝစီရာဒိမကြီးကိုနောက်ပါမယ်အလုပ်တွေလုံးလိုက်တော့ခန္ဓာရှိဖြစ်ပြဉာဏ်သိမနဲ့ကြိုက်သွားလို့မဉဏ်ဘုံဉဏ်နိဗ္ဗာန်ကိုမရဘူးလားရလားရတော့ပရိသတ်ရဟိုဘက်ကန်းရောက်သွားတော့မတည်ငြိမ်ဘူးလားတည်ငြိမ်လားတည်ငြိမ်လိုက်တာဝစီရာဒိမကြီးဖလားတမန်ပတ်တွေအေးချမ်းချမ်းလေးတည်တည်ငြိမ်ငြိမ်လေးနဲ့ဝင်စားနေတော့ရှိတယ်ဘုံဆိုတရေလားပရိသတ်ဘယ်သူလားတရေကတခြားမဟုတ်မာနံတရေကဘယ်သူတော့မာနံအဲ့ဒီမာနကတခါတလေခေါင်းကြီးဖြတ်ပြတယ်တခါလေအနက်လေးမျိုးမျိုးလှုပ်ပြတယ်တခါတလေကိုလုံးကြီးပြတယ်တခါလေမဲမဲကြီးလှုပ်ပြတယ်တရားအားထုတ်ရင်တော်တော်တန်တဲ့အဲ့ဒီမာနကနောက်ရှက်လို့ထွက်ပြေးရတာအဲ့တော့ကိုအဲ့ဒီအန္တာကတရေ6တယ်တရေ6တယ်နဲ့ပြောတာတကယ်တော့မာနနှောက်နေတာဘယ်သူနှောက်နေတာတော့မာနကနောက်ရှက်နေတာနော်ပရိသတ်အဲ့လိုမာနကနှောက်ရှက်ပြီးတော့နေတဲ့ကာလသမယကြတော့ပရိသတ်ကောင်းသူတော်ကောင်းတို့ရေဘလို့ကိုဝစီရာထိမကြီးကိုလာပြီးတော့ဘလို့ပြောတော့ဆိုတော့ကိနာယံပကတောတတ္တောကုဝံတတ္တတကာရကောကုဝံတတ္တောသမုပ္ပန္နောကုဝံတတ္တောနိရောဇတိအေရှင်မဝစီရာထိမကြီးကဝစီရာမန်းနဲ့တည်တယ်သူကလည်းပဲတကိုးကြီးဆုံးကိုနတ်တွေထဲမှာဟုတ်ရလားမာနဆိုပြီးတော့ပေါ်သေးသေးတော့မတွက်တဲ့ပရိသတ်ဟိုးဝတ္တဝရိရဲ့အထက်မှာဟုတ်ရလားနတ်တွေရဲ့အထက်မှာတခြားလားတကိုးကြီးတာလားအေးရှင်မဝစီရာကေနတတ္တောတတ္တဝါတွေကိုကေနအဘယ်ပုဂ္ဂိုလ်ဒီပကတောဖန်ဆင်းထားတာတော့တတဝါတွေကိုဖန်ဆင်းပေးတာဘယ်သူတော့ဘယ်သူကလာမိတာတော့မာနကလာမိတာနော်ကေနာယပကတောတတ္တောကုဝံတတ္တတကာရဝောတတ္တဝါကိုကာရကိုဖြူသောပုဂ္ဂိုလ်ဖန်ဆင်းရသောပုဂ္ဂိုလ်သည်ကုဝံအခုပဲရောက်နေပြီတော့ဟောတတ္တဝါကိုဘယ်သူဖန်ဆင်းပေးတာလဲတတ္တဝါဖန်ဆင်းပေးတဲ့ပုဂ္ဂိုလ်ကဘယ်သူတော့ဘယ်မှာတော့မမေးဘူးလားမေးလားဘယ်လိုမေးတော့တတ္တဝါကိုဘယ်သူကဖန်ဆင်းပေးတာတော့နောက်တတ္တဝါဖန်ဆင်းပေးတဲ့ပုဂ္ဂိုလ်ကဘယ်မှာလဲဘယ်နှချက်မေးတော့နှစ်ချက်ရှိပြီနော်ကိနာယံပကတောတတ္တောကုဝံတတ္တတကာရကောကုဝံတတ္တောသမုပ္ပန္နောကုဝံတတ္တောနိရောဇတိတတ္တောတတ္တဝါတိသမုပ္ပန္နောကုဝံသမုပ္ပန္နောဘယ်အချိန်ကစပြီးတော့ဖြစ်လာတာတော့ဘယ်နှချက်ရှိပြီတော့တတ္တောတတ္တဝါတိနိရောဇတိဘယ်အချိန်မှချုပ်မှာတော့ဘယ်နှချက်တော့နံပါတ်1ကပါတယ်တော့ဘယ်အချိန်မှချုပ်မှာလဲဆိုတော့ပြီးသွားပြီနောက်ဆုံးမိတ်ကစဖြစ်တယ်တကယ်လေးနံပါတ်1ကဟုတ်တယ်တတ္တဝါတွေကိုနောက်တတ္တဝါတွေဖန်ဆင်းတဲ့ပုဂ္ဂိုလ်ကဘယ်မှာလဲဘယ်ရောက်နေလဲဘယ်သွားနေလဲတတ္တဝါတွေဖန်ဆင်းတဲ့ပုဂ္ဂိုလ်ကဘယ်သူတုံးအဲ့ဒီဖန်ဆင်းရှင်ကအခုဘယ်နေရာမှာလဲနှစ်ချက်နောက်တတ္တဝါတွေဘယ်ချိန်ကစပြီးတော့ဖြစ်လာတာတော့တတ္တဝါတွေဘယ်ချိန်မှလုံးဝချုပ်ငြိမ်းရုပ်သိမ်းပြီးတော့ပျောက်သွားမှာတော့ဘယ်နှချက်တော့ကဲဘေးတတ်လို့ဘလို့ဖြေမယ်နံပါတ်1အဖြေကဖြေကြည့်တယ်မှာတတ္တဝါတွေဘယ်သူဖန်ဆင်းပေးတာတော့အကြောင်း
အကြောင်းဖန်ဆင်းပေးတာပေါ့ဟုတ်တယ်နော်ဟောအကြောင်းနဲ့အကျိုးဟုတ်ပြီကဲနောက်တော့ဘယ်လိုဖြေဦးမလို့ဟုတ်ပြီအကြောင်းနဲ့အကျိုးတတ္တဝါကိုဖန်ဆင်းတာအကြောင်းနဲ့အကျိုးအဲ့ဒီအကြောင်းအကျိုးဘယ်မှာတော့မသိဘူးအဲ့လောက်ကြီးခက်ခက်မစင်စားဘူးနော်မလေးအဖြေလေးကမသိဘူးကိနယတကနောတန္တောကုဝတရတကာရောကုဝတရောသမုပ္ပနောကုဝတရောနိရောစတိအဖြေလာတော့မယ်ကိနုမညေတိကိနုတတောတိမညေတိကိနုဒိဋ္ဌိမဟာနုကေကိနုတတောတိမညေတိကိနုဒိဋ္ဌိဒိဋ္ဌာနုကတံမာရဟဲ့မနံတွင်တင်သည်တတောတတဝါကိုကိန်းအဘယ်အရာတွေကိုမညေတိထင်နေတာတော့တရဝါကိုဘယ်ဟာကိုပြောတာတော့နဲ့ဟောရန်တာမကြီးလေအသင်္မာနတဲ့အသင်္မာနကတတ္တဝါလို့ပြောတယ်တတ္တဝါဆိုတာဘယ်ဟာကိုပြောတာတော့နဲ့ဒေတိဒိဋ္ဌိကတံတတ္တတတ္တဝါကိုဒိဋ္ဌိကတံပြောဆိုနေခြင်းယူဆခြင်းသည်မှားသောအယူပါသင်ပြောနေတာအမှားကြီးပါတဲ့တတ္တဝါဆိုတာမရှိဘူးတဲ့တတ္တဝါဆိုတာမရှိပါဘူးဗျာတတ္တဝါဆိုတာဒါကြောင့်ပြောပြီးလေဘုံဘုံတို့တတ္တဝါတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာကဲခုနကအကြောင်းကျိုးတွေပဲရောက်ကုန်လို့တခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးအညုံပရိစ္ဆေသမုပ္ပါအရင်ပြလိုက်တာကေနုတတောတိမိညတိကေနုဒိဋ္ဌိမဟာနုကေသုဒ္ဓသင်္ကာရပုံစောယံဤတံတတ္တုပနတ်ပတိမာရဟေမနံတတ္တောတတ္တဝါကိုထင်ခြင်းယူဆခြင်းသည်ဒိဋ္ဌိကတံသင်ရဲ့မှားသောအယူတွေပါတရဝါဆိုတာမရှိပါဟုတ်တယ်လေဘုန်းကြီးတော်ပြောပြီးလေဒီကိုယ်လုံးမှာငါ့ကိုရှာတော့ဘယ်မှာကြည်ငါမရှိပဲငါဆိုတာရှိလားငါမရှိသလိုသူဆိုတာလဲသူမရှိသလိုယောက်ျားဆိုတာလဲမိန်းမဆိုတာလဲတခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးကျင်ချုပ်တော့ဗာနဲ့ဗာယုံနဲ့နံယုတ်ကြည်တော့လည်းဖြစ်ပြီးရင်နံကြည်တော့လည်းဖြစ်ပြီးရင်နောက်ပြီးဆိုယုံနံတော်မရှိတော့ဖြစ်ပြဲသူကတတ္တဝါနဲ့ကင်ပြီးတယ်တတ္တဝါကိုဖန်ဆင်းတဲ့ပုဂ္ဂိုလ်ကဘယ်မှာတော့ ਨੇ တတ္တဝါကိုမရှိဘူးတဲ့ဟိုရဟန္တာကိုသူကရဟန္တာကိုပေါ့မှတ်နေတာဟုတ်ရလားပေါ်သေးသေးကလေးကချေလာပြီးတော့တရားအားထုတ်တယ်လို့ထင်ပြီးတော့လာပြီးတော့မေးလိုက်တာအခုပါတယ်တော့တတ္တဝါဆိုတာမရှိပါသင်တတ္တဝါလို့ယူဆနေခြင်းသည်သင်ရဲ့မှားသောအယူတဲ့တတ္တဝါလို့ယူဆတိုင်းရင်ပရိသတ်ရဲ့အမှန်လားအမှားလားယောက်ျားမိန်းမလို့ယူဆတိုင်းရင်အမှားလားအမှန်လားပုဂ္ဂိုလ်တတ္တဝါလို့ယူဆတိုင်းရင်အမှားနေလားအမှန်နေလားအမှားနေပုဂ္ဂိုလ်တ attva လို့ယူဆထားတာအမှားတကယ်တော့ယုံနဲ့ယုတ်ကြည့်တော့လည်းဖြစ်ပြီးရင်နံကြည့်တော့လည်းဖြစ်ပြီးရင်ဘာမှမရှိဘူးဆိုတော့သဘောပေါက်ရလားဖြစ်ပြတဲ့နောက်ဝေဆုံးချုပ်ငင်းယုံသိမ့်ပြီးတော့မသွားဘူးလားသွားလားအဲ့ဒါကိုသူကတ attva လို့ပြောနေတာအခုတို့မေတော်တို့လည်းပဲတကယ်လည်းကြည့်မယ်ဆိုလို့ရှိရင်တခြားလားခန္ဓာ၅ပါးလားယောက်ျားမိန်းမဆိုတော့တခြားလားအပြောလားသဘောကြည့်တော့ဘာနဲ့ဘာယုံနဲ့နံဒီလိုသိတော့မေတော်ကြီးတို့ငါသူတပါးယောက်ျားမိန်းမဆိုတဲ့အထင်ကြီးမပြုတ်ဘူးလားပြုတ်လားပြုတ်သွားပြီဟုတ်ရဲ့လားဘုံဘုံတို့ဒီနေ့တရားစခန်းဆိုတော့တချို့ဝေးတဲ့ပုံပုံများကြတော့လဲ2 နာရီလောက်ကထနိုးတယ်တချို့ကြတော့လဲညာအိတ်ကိုမအိတ်တော့ဘူးအဲစောင်းနေစောကြီးခောက်တာတချို့က3တဲ့လောက်ပါတာနှစ်ထည့်အိမ်ပြန်ရောက်ပြီးသမီးယူသွားတစ်ထည့်နဲ့ကေမနေ့ပြင်ကြမှာအကုန်ပေါင်းယူပါလားအဲ့လိုမဟုတ်နှစ်ထည့်လောက်ပေးပြီးပြီတစ်ထည့်ပဲကြံတော့တယ်တစ်ထည့်လေးနဲ့တချို့အေးနေဒီလိုယာတီရတော့အကြောင်းမဟုတ်ဘူးတချို့တအားချမ်းတဲ့ယာတီကိုလေအဲ့အေးလေးနဲ့ကိုင်းနေတာပထမရက်လေးများဆိုရင်ထားကြပါတော့ကောင်းကင်ကနဂတ်တွေကလည်းအရဏီပဏနီကလစီအဲ့တော့မသိကြအောင်အိမ်နေတာတရားစကန်သိနေကြတော့အဲ့ဒီလိုမဟုတ်တော့ဘူးနိုးကိုဖွင့်စရာလိုသေးလားမလေးမနဲ့နိုးကိုဖွင့်စရာမလိုတော့ဘူးဦးစင်းလေးအေးစေးအိမ်သူတို့ဘာသူနိုးပြီးသားဘုံမဲတော်လေးကြောင့်ဘုံသိတယ်နော်ပြလိုက်တယ်တရားစကန်အောင်မြင်သွားတဲ့နေ့ဆိုတော့ဝင်းတာတဲ့စိတ်ကပီတိကြောင့်နိုးတာပါမဲတော်သေးလို့ကိုဘုံကြီးအဖြေရှိလို့မှတော်သေးတယ်ပြလိုက်တယ်တခြားကြောင့်လားပီတိကြောင့်လားပီတိကြောင့်ပါဗျာ
ပီတိနော်ပြိတ္တပီတိကလူကိုလန်းဆန်းသေးတယ်အခုဓမ္မယောဂီသူတော်စင်များဘုံဘုံတို့ညရတဲ့အတိုင်းအိတ်တော့အိတ်ပါညရတဲ့အတိုင်းတော့ထုတ်မထားပါနဲ့ဟုတ်ရဲ့လားမနကြီးစောစောလေးထုတ်တာတော့အကြောင်းမဟုတ်ဘူးညရတဲ့အတိုင်းတော့ထုတ်မထားနဲ့အခုဘုံဘုံတို့ရလာတာတခြားလားခန္ဓာ၅ပါးလားယောက်ျားမိန်းမဆိုတဲ့အထင်တွေပါဖြစ်ပြီးပြုတ်ပြီးအထင်တွေပါဖြစ်ပြီးပြုတ်ပြီးအထင်ပြုတ်တော့ထင်ပြုတ်တော့ထုတ်နေပြင်းတာဟိုကပြုတ်တာမပြုတ်တာတော့မသိဘူးအထုတ်ကတော့မဖြစ်ပြီတော့ပြင်းပြီနော်အဆင်ပြေရလားတခြားခန္ဓာ၅ပါးနော်ခန္ဓာ၅ပါးဆိုတော့ပြိတ္တရဲ့တတ္တဝါဆိုတာလည်းမရှိဘူးတဲ့မာနရဲ့အသင်တတ္တဝါလို့ယူဆနေခြင်းဒီသင်ရဲ့မှားသောအယူတွေဟုတ်ရဲ့နော်သင်ယူဆတဲ့အယူဆတွေကအမှားတွေတကယ်တော့ကြတော့အမှန်ကတခြားလားခန္ဓာ၅ပါးလားသုဒ္ဓသင်္ခါရပုံစောယံသင်္ခါရအစုဝေးတစ်ခုပါသင်္ခါရတရားတွေဒါကြောင့်မလို့ဘုံဘုံတို့တရားထိုင်လိုက်တဲ့အခါကြည်ကျင်တာလေးပေါ်လာတာကသင်္ခါရကြီးမဲ့လို့တော့မရှိတာကအနိစ္စအိုက်တာလေးပေါ်လာတာကသင်္ခါရကြီးမဲ့လို့တော့မရှိတာကအနိစ္စစစ်ခနဲ့ပေါ်လာတာကသင်္ခါရကြီးမဲ့လို့တော့မရှိတာကအနိစ္စဒါကြောင့်မလို့တပ်ပေသင်္ခါရအနိစ္စလို့ဘုံဘုံဟောပြီးပြီလေမှတ်မိလားဘယ်နည်းတော့တရရကပေါ့အဲ့လိုတတိကောင်းရတယ်နော်ဟုတ်ပြီဒါကြောင့်မလို့ဓမ္မယောဂီဆိုတော့စင်များယောက်ျားမိန်းမပုဂ္ဂိုလ်တ attva တွေလားယုံနဲ့နံလားယုတ်ဓမ္မနန္ဓမသင်္ခါရတရားတွေသုဒ္ဓသင်္ခါရပုံစောယံနယိတံတတ္တုပလပတိအဲ့ဒီသင်္ခါရတရားတွေမှာယောက်ျားဆိုတာနလပတိမရပါမိန်းမဆိုတာနလပတိမရပါဒရဝံဆိုတာနလပတိမရပါဖြူတယ်မဲတယ်ညီတယ်ညိုတယ်ဝါတယ်စိတ်နဲ့သဘောကောင်းတယ်မကောင်းတယ်ဆိုတာလည်းပဲနလပတိမရပါတကယ်တော့ဖြစ်ပြီးရင်ပြန်နေတယ်တခြားလားခန္ဓာ၅ပါးလားတခြားလားယုံနဲ့နံလားကဲဒါကြောင့်မလို့ဆိုလိုက်ပါလှိုင်းတယ်လေတယ်ရေတယ်ကြတော့ပင်လေနဲ့နီးပါပြီယုတ်တန်နတန်ဧကံကြတော့နိဗ္ဗာန်ကြီးနဲ့နီလာပြီလိုင်းတန်နေလေးတန်နေရေတန်နေကြားရင်ဘာနဲ့နီးအခုရုပ်ကြောင့်နေနံကြောင့်နေယောဂီတို့သိသွားရင်ဘာနဲ့နီးပြီကဲဆိုကြည့်ပါလိုင်းတန်လေးတန်ဆိုလိုက်ပါဦးလိုင်းကလေးရေရန်ကြတော့ပင်လေကြီးနဲ့နီလာပြီယုတ်တန်နတန်ဧကံကြတော့နိဗ္ဗာန်ကြီးနဲ့နီလာပြီပြိတ္တတို့ဗာနဲ့နေပြီဟောယုတ်ပဲနာမည်ပုဂ္ဂိုလ်တော်မရှိဘူးလို့ဝဇီရထေယီမကြီးကဘသူ့ကိုမိမိရဖြေလိုက်တယ်မာနကိုမိမိရဖြေလိုက်တယ်ဟုတ်ရဲ့လားဟောမာနကကြတော့ပရိသေတတ္တဝါတွေဘယ်သူဖန်ဆင်းပေးတာတော့ဖန်ဆင်းတဲ့ပုဂ္ဂိုလ်ကဘယ်မှာတော့တရဝါတွေဘယ်ဟာစဖြစ်လာတာတော့တရဝါတွေဘယ်မှာချုပ်မှာတော့လို့မပြောဘူးလားပြောလားအဲ့ဒါတရဝါမရှိဘူးတဲ့သင်္ခါရအစူကြီးပါယထာပိအင်္ဂတမ္ပတ္တယထာပိဥပမာဖြင့်ပြောရမယ်ဆိုလို့ရှိရင်အင်္ဂတမ္ပါရလဲယထာလည်းရှိတယ်ပရိသေဘာကြီးရှိတယ်အဲ့ဒီလေမှာပရိသတ်ရေတောက်တန်နေဘိန်းနေဘရောင်းနေဝင်ရိုးတွေလက်တန်နေအခင်းနေတဘိုးတုံးနေဟုတ်ရဲ့လားအဲ့ဒါတွေပေါင်းလိုက်တဲ့အခါကျတော့ပရိသတ်ရေတခြားဖြစ်တာလားယထာတို့လှဲတို့ဖြစ်သွားတာလားတခုချင်းဖြုတ်လိုက်မယ်တောက်တွေဖြုတ်မယ်တံပတ်ခွေတွေဖြုတ်မယ်ဝင်ရိုးတွေဖြုတ်မယ်အခင်းတွေဖြုတ်မယ်လက်ရန်တွေဖြုတ်မယ်တဘိုးတုံးတွေဖြုတ်မယ်လှဲလို့ခေါ်လို့ရသေးလားမရပါဘူးဗျာအဲ့ဒီလိုပဲဘုံဘုံတို့ကလည်းပဲလက်တွေခြေထောက်တွေမျက်လုံးတွေနှာခေါင်းတွေပေါင်းထားတဲ့သင်္ခါရတရားကြီးပါအဲ့ဒါကိုယောက်ျားအဲ့ဒါကိုမိန်းမလို့လုပ်နေတာတကယ်တော့ကျတော့ယောက်ျားဆိုတာလည်းမရှိမိန်းမဆိုတာလည်းမရှိကာယီတစီဘိန်းကိုတတ်တတ်ပုံထားမယ်ကားလို့ပြောမလားဘိန်းလို့ပြောမလား
အင်ဂျင်ကြီးတတ်တတ်ပုံထားမယ်ကားနဲ့မတွေ့ဘူးအင်ဂျင်ကြီးတတ်တတ်ပုံထားမယ်အင်ဂျင်နဲ့ကတခါတည်းအစိတ်ပုံထားမယ်ကားလို့ပြောမှလားအင်ဂျင်ပစ္စည်းတွေလို့ပြောမှလားဟုတ်တယ်ပရိသတ်ကားဆိုတာလည်းမရှိဘူးဟုတ်ရလားဘုန်းကြီးပဲကြည့်ဥလာပါခေါင်းကိုထိုးပြန်မယ်ဥလာပါလားခေါင်းလားနှစ်ဖူးထိုးပြန်မယ်ဥလာပါလားနှစ်ဖူးလားမျက်ခွက်ထိုးပြန်မယ်ဥလာပါလားမျက်ခွက်လားမျက်နှာမျက်ခွက်ဟုတ်တယ်အညာလေးတန်းမပြောင်းဘူးမျက်ခွက်မျက်နှာဟုတ်ရလားဘာလဲတော့မျက်နှာပရိသတ်တခြားလားမျက်နှာလားဥလာပါရှာလို့ရလားပရိသတ်လက်ထောင်ပြလိုက်မယ်လက်သီးစုပ်လားဥလာပါလားဟမ်လက်သီးစုပ်လားဥလာပါလားလက်သီးစုပ်ဆိုတာလက်မကိုပြောတာလားလက်ညိုးကလက်သီးစုပ်လားလက်ကလေးကလက်သီးစုပ်လားလက်တကြွယ်ကလက်သီးစုပ်လားလက်နှမ်းကလက်သီးစုပ်လားဩလက်သီးစုပ်လားလက်ဝါးလားလက်ဝါးဆိုတာလက်မကိုပြောတာလားလက်ညိုးကလက်ဝါးလားမရှိဘူးဟုတ်ရလားကလက်ဝါးလားလက်မလားဘယ်မှမရှိဘာမှမစားနဲ့တော့ဟုတ်တယ်မြေတော်ကြီးဘယ်မှမရှိတော့ဒါကြောင့်မလို့လိုင်းတယ်လေတဲ့ရေတဲ့ကြတော့ပင်လေကြီးနဲ့နေလာပြီယုဒ္ဓနာဧကံကြတော့နိဗ္ဗာန်ကြီးနဲ့နိဗ္ဗာန်ကြီးနိဗ္ဗာန်ကြီးနဲ့နိဗ္ဗာန်ဟုတ်ရဲ့လားပရိစ္ဆေသမုပ္ပါဒ်အကြောင်းကျိုးတွေသိလာပြီးရုပ်တွေနဲ့သိပြီးဆိုရင်ယုံနံကွဲရင်တုတ်တန်လွဲမယ်ယုံနံကွဲရင်တုတ်တန်နဲ့လွဲမှာပရိသတ်ရဟုတ်ရဲ့လားဘုံဘုံတို့ဒီပရိစ္ဆေသမုပ္ပါဒ်ဆိုလို့ဘုံဘုံတို့တစ်ချိန်တော့ဒီလိုပဲပရိစ္ဆေသမုပ္ပါဒ်ဟောနေတာအဲ့တော့ပြီးခဲ့တဲ့တကြံတွင်းတော့ဘုံဘုံတရားဟောရတာအားများတာဟာ1 4 6မကသစ္စာနောက်ပြီးတော့ကျတော့ရွှေဦးတော်နောက်တန်လေးရွှေဦးတော်ဓမ္မယုံလေးနော်နောက်ချမ်းသာကြီးနောက်အာသောကဘုံဘုံလန့်ပင်နဲ့အာသောကအညီလေးမနေ့ကဒေါက်တာတိရိန်တာတငယ်ချင်းဆိုတော့အရှင်ဘုရားလာပါဦးကြွပါဦးတရက်လောက်တော့ဘလို့မဆိုဖြစ်အောင်လုပ်ပေးပါဦးအဲ့တော့ဘုံဘုံတရက်လောက်ဆိုတော့သွားရှင်ပြကြွမှာဆိုရင်ဒီလိုဆိုင်းပုတ်ချိတ်လိုက်တော့မယ်ဘီနိုင်းစာတွေနဲ့ကားလမ်းဘေးကိုပုံနေချိတ်လိုက်တော့မယ်ကဲညီလေးမောင်လေးတဏှာကြီးတော့လာပြီးဟောပေးမယ်တကြံရက်ကိုတဏှာကြီးဟောပေးမယ်အဲ့တော့တဏှာကြီးဟောပေးမယ်ဆိုတော့ဘုံဘုံရဲ့ညီကားသမားကိုပြောတယ်ကဲငါညီမင်းဘယ်လန်းနေဘယ်လန်းသွားလို့ရှိရင်မယန်းကုန်းတမိုင်းအဲ့မှာတမိုင်းကုန်းကျော်တော်ဆင်းလိုက်တာနဲ့ဒီဘက်ပြန်ကွေးလိုက်ကွေးပြီးဆိုရင်9လမ်းအဲ့ဒါဆိုရင်အာတော့ကရောက်ပြီးမင်းရင်တစ်ခေါက်လဲသွားပြီး3 4 5ခေါက်ရှိမှတ်မိလားမှတ်မိတယ်အေးမှတ်မိတယ်ဆိုလို့ရှိရင်ငါပတိစိတ်မှာကားပေါ်မှာတရားမှတ်မှာငါတရားစကန်ဖြစ်တဲ့အတွက်ငါတရားစကန်အတွင်းမှာတရားမှတ်ခြင်းနဲ့ဒါကြောင့်မလို့စကားမပြောချင်ဘူးမင်းရလားငါမပြောဘူးလမ်းမပြောဘူးရလားရတယ်မပြောနဲ့ဘုန်းကြီးရလဲအားဆိုဟုတ်ပြီအဲ့ဒါဆိုဟုတ်ပြီဆိုမောင်းပြီးတော့ဘုန်းကြီးနဲ့ပရိလေးစိတ်ညာပရိလေးစိတ်နေလို့ကောင်းလို့ရှိသေးတယ်တခါတည်းစိတ်လို့တမာတိလေးကောင်းလို့ရှိသေးတယ်တခါတည်းပဲမိချောရေမုံလို့ယံပြီးတော့စိတ်အနေစာလောကတကဘုဘနာရောက်နေတာမိချောရေမုံလို့ဒီမိချောတဲ့ဒုက္ခပေးတဲ့ကိုအဲ့ဒါနဲ့မိချောဒုက္ခပေးအကြောင်းကြတော့ဦးစင်းလေးရိတ်တာကြပြီဘယ်ကမိချောဘုန်းကြီးလည်းအဲ့ဒါမနှောလေတယ်ကုကေတာနာမည်ကြီးဟောအဲ့ကောင်တို့ဒုက္ခပေးတော့ဘောလို့လမ်းတန်းလုံးကမိချောနဲ့မုံလုံးနဲ့ဗတိကိုမစိတ်ရဘူးအစတော့ကိုလည်းကောင်းမွန်တရားမှန်အသွားတော့ဗတိစိတ်လို့မရအပြန်တရားမှန်မယ်အပြန်ကျတော့လည်းမိချောပဲကောင်းမွန်တော့ကိုလည်းပဲဝင်လေထွက်လေရှိနေတာပဲရဟန္တာမမဟုတ်သေးတော့တမာတိကလည်းပြက်လာမိချောကိုလည်းပဲဒီလိုလောက်လာသူ့ဘောက်တွေကဒိန်းဆိုတော့အလိုလိုလေးခန္ဓာလှုပ်သွားတော့ပြီကွာလို့မမှတ်တော့အဲ့မိချောပဲလိုက်ဆုံးနေတာအဲ့ဒါနဲ့တကြံမှာတော်တော်ဒုက္ခပေးတာကောင်းမယ်လို့မနှောဆိုတဲ့ကောင်တော်တော်ဒုက္ခပေးတယ်အဲ့လိုဒုက္ခပေးရလေဘုံပြီးခဲ့တဲ့နေ့ကတည်းပြီးခဲ့တဲ့နေ့ကတည်းကျတော့ဘုံတို့ဒီလိုပဲတရားလေးပြပြီးတော့ကဲမေတော်ကြီးတို့ရေဟောဒီတိကွက်ထဲမှာအကြောင်းတရားဆိုတာဝိဇ္ဇာနဲ့သင်္ခါရနဲ့ဝိဇ္ဇာနဲ့သင်္ခါရအကြောင်းခန္ဓာ၅ပါးရတယ်လို့ကိုကတခါတည်းတရားပြနေတော့ရှိသေးတယ်ငါကဘူအောင်ဒီနေငါတာကိုမမြင်ငါသေးကိုခလုတ်တိုက်တယ်မိန်းကလေးရဲ့မင်းမိုက်တယ်အဲ့ဒါနဲ့ယောဂီတွေအပြည့်မဲ့ထွက်ကြည့်တယ်ကိုယောဂီတွေဝိဇ္ဇာနဲ့သင်္ခါရကိုအာရုံမရောက်တော့ဘူး
Bebe leggy. And Kid the man you do the Luria and Name Gigi and Oziano. Name Gigi and Bamalumia. Hold it the Jamalo Molono, Micho, Tava, that do Name Gigi and Molona Micho, that the Jama Mono Jude that hold it. Che bunga teso e bomono ngero bunga lelo la re bunga lelo la hoteli ta chin ne makai kula kai aku bunga te ne buong de ne sai ka ma sai ne win la ra ma sai ne win la raအဲ့တော့ယောဂီတွေကလည်းပဲခုနလိုပဲဘုံတရားခက်စားနေတော့ဟိုမှာတနတ်တွေနဲ့ဒိန်းကြောင်းဆိုတော့ဟိုဘက်လက်ကြည့်နေတာလေကိုမခေါ်လို့မရတော့ကိုလူချင်းပြီးမဲ့အသေးကတော့လူပါတယ်ချစ်တဲ့မိန်းကလေးရဲ့ဒီကောင်ကလူချင်းလေးပြောရဲ့အသေးလေးလူရဲ့ကိုယ်စဉ်းစားနေလူချင်းလေးဖြစ်တယ်ဗာလဲလူအဲ့ဒါနဲ့ကိုယောဂီတွေပြိဿသမုပ္ပါဟောလို့မရဘူးဩမင်းကဘုံတင်ဒီလိုလားမနှောမကျင်းနဲ့အဲ့တော့ကိုယောဂီတွေလည်းကိုယောဂီတွေလည်းကိုမကြည့်တော့ကိုလည်းကြည့်အောင်လုပ်ရတာပေါ့ဒါကအဝိဇ္ဇာဒါကသင်္ခါရဝိညာဉ်ကြောင့်နာယုတ်ဖြစ်တဲ့တဏှာယရဏရဲ့ဖတ်တာခိုက်တယ်သူလိုလုပ်ရတာဝေဒနာတရားကတွေကသုံးမျိုးတောင်များပါတယ်ဝေဒနာဘယ်နှပါဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာဟုတ်ရဲ့လားသူကကိုလူချင်းမိမဲအလေကတော့နှုတ်ပါတယ်ချစ်တဲ့မိန်းကလေးရဲ့အစွဲလန်းကကြည်လွန်တယ်လူချမ်းကြီးတဲ့ရမှာတော့မခိုင်မာတဲ့ကြွေပြီးကွဲဘာတော့ဒီကလည်းပြန်လို့ရတာဝေဒနာတရားတွေကသုံးမျိုးတောင်များပါတယ်ဒုက္ခကဆိုးလွန်းတယ်ချမ်းသာခြင်းတွေကမခိုင်မာတဲ့ဖြစ်ပြီးကွဲပြက်ပြီးကွဲကြွေလို့တာဟုတ်ကြွေလို့တော့ကိုယ်လည်းပါတော့ဖြစ်ပြီးကွဲပြက်ပြီးကွဲယောဂီရဲ့ဓာတ်ကိုတည်ထားသင်ပါတယ်ဆိုတော့မဲဒုဘုန်းကြီးကလည်းရတယ်ဟဲ့ဆိုကိုယ်ပဲပြန်လဲယောဂီညာလည်းတော်တော်ဟောယူပါတယ်အဲ့ဒါနဲ့ကိုယ်ပဲပြန်လဲတော့ကိုလည်းအစဉ်ပြေပြီမင်းဘဝအောင်တင်ကိုကပြောလိုက်တယ်မနှောမင်းငါတနာတယ်စိတ်ထဲအဲ့လိုပြောလိုက်တော့ရှိသေးတယ်တခါပြန်လာတယ်ဟောဘဝအောင်တင်ကျန်နာရဲ့နာမကြောက်ပါနဲ့မင်းကလေးရဲ့ဘဝအောင်တင်မင်းကိုချစ်တယ်အားလုံးနဲ့ရင်ဆိုင်မယ်ဆိုအဟုတ်မှတ်ပြီးယောဂီကရင်အပြင်းမဲ့ထွက်ကြည့်ပြန်ဟိုကတကယ်ချင်းမဆိုင်ဘူးဘုန်းကြီးနဲ့ဆိုရင်ပြဿနာတဲ့ထွက်ပြေးမှာဟိုကဘောင်တရားအားလုံးနဲ့ရင်ဆိုင်တယ်ဆိုရင်ယောဂီကလည်းမဲငါတို့အားလုံးနဲ့ရင်ဆိုင်ပေးမှာလေဘယ်နဲ့မှမရှိဘူးဆိုထွက်ကြည့်ပြန်ကြည့်တော့ဘုန်းကြီးကလည်းပြန်ပြီးတော့ကိုကလည်းအစ်စ်တရားပြန်ပြောရတာဆရာတော်တရားရှင်သွားရင်မကြောက်ပါနဲ့ယောဂီရဲ့ဆရာတော်တရားကိုနေတဲ့အားလုံးတွေ့ပါကွယ်အဲ့ဒါနဲ့ယောဂီကဘာဖြစ်တော့ကိုယ်ပဲပြန်လာပြန်လာမဲယောဂီတွေကိုယ်ပဲပြန်လာသေးကြပြီဒီမနှောမင်းတော့ကတော့တနာတယ်လို့ကိုယ်ပဲပါပြီဆိုပြီးစိတ်အေးမလို့ရှိသေးတယ်ကောင်မလေးကိုမထီနဲ့မိုင်းရင်ထွက်ခဲ့ဘုရားငါတော့စိတ်ခေါ်ပြီးနေတူတယ်ဒုက္ခပဲအဲ့တော့ကဲငါတော့အရှုံးတော့မပေးဘူးကိုယ်လည်းပြန်ပြီးတော့တဏှာဥပါဒံမထီနဲ့ကံမဘဝကလဲထွဲဒီသုံးအကွက်ကိုတော့လာမစွာနဲ့သုံးကွက်စွာလို့ဖြစ်ပါမလားသုံးကွက်စွာလို့တော့မဖြစ်ဘူးအဲ့ဒီမှာကွန်းတရားရေးဓမ္မုံနဲ့ကောင်းမလေးကိုငါစီထားခဲ့ဘုန်းကြီးကလည်းဇာတိစရမရဏတွေနဲ့ပရိစ္ဆေသမုပ္ပါလဲဝဲရဲ့ဩဘုံတည်းလို့မင်းတော့ငါတကြံလုံးကလည်းမင်းငါ့ကိုဒုက္ခပေးပြီးမုံလုံးနဲ့မိချောနဲ့ဟုတ်ရလားအခုကထိန်ကြပြန်တော့လဲဗာနဲ့ဒုက္ခပေးတယ်ဘိုးအောင်တင်နဲ့ဒုက္ခပေးတယ်သူတို့ကဘိုးအောင်တင်မနှောဆိုတော့ကျုပ်တို့ကလည်းဘိုးအောင်တင်ပဋိစ္စသမုပ္ပါဘာပဋိစ္စသမုပ္ပါကျန်ဖန်ဆရာတော်ကြီးဟောတော်တာခန္ဓာပရိစ္ဆေသမုပ္ပါသူကြမှာဘုံတင်ပရိစ္ဆေသမုပ္ပါဒီလိုဆိုတော့အမြင်ရှင်းမသွားဘူးလားတဲ့မယ်လို့အိမ်ကြဘုံတင်ဆိုကိုကဒါကအဝိဇ္ဇာသူတို့ကငါဘုံတင်ဆိုအိမ်ကကလေးတွေဆိုမယ်လို့လည်းဘုန်းကြီးဆိုတာပြန်ဆိုသူတို့ကငါဘုံတင်ဆိုငါကအဝိဇ္ဇာဒါကသင်္ခါရနဲ့ဆိုနော်
အဲ့ဒါဆိုပရိစ္ဆေသမုပ္ပါလဲလဲမတော်လားလဲသွားလားကဲတခြားလားခန္ဓာ၅ပါးလားဖြစ်ပြီးရင်ဖြစ်ပြီးရင်ပြက်ပဲဆိုတော့အခုဝစီရာထိန်မကြီးပြောတာမမှန်ဘူးလားမှန်လားယောက်ျားမရှိဘူးမိန်းမမရှိဘူးပုဂ္ဂိုလ်မရှိဘူးတရားဝါတွေမရှိဘူးတဲ့ဟိုကပရိသတ်တုံလှုပ်အောင်မေးလိုက်တာတရားဝါပဲဟိုဖန်ဆင်းပြီးတဲ့ပုဂ္ဂိုလ်ပဲမှလဲတရားဝါဖန်ဆင်းပြီးတဲ့သူကဘယ်သူလုံးဖန်ဆင်းပြီးတဲ့ပုဂ္ဂိုလ်ကဘယ်နေရာမှာနေတော့ဖန်ဆင်းရှင်ကဘယ်နေရာမှာနေတယ်လဲတရားဝါတွေဘယ်ချိန်မှဖြစ်လာတာတော့တရားဝါတွေဘယ်ချိန်ကျပျောက်သွားမှာတော့ချုပ်သွားမှာတော့လို့မမေးဘူးလားမေးလားမေးပါဘူးဘုရားပါတယ်လို့ဝစီရာထိန်မှဘလို့ပြန်ဖြစ်တော့တရားဝါဆိုတာမရှိဘူးမရှိရင်ဖန်ဆင်းရှင်လဲမရှိဘူးပေါ့တတ္တဝါမှမရှိရင်ဖန်ဆင်းရှင်မရှိဘူးပေါ့ဒီနေ့ငါတို့ကောင်းကင်ဘုံကြီးကဖန်ဆင်းပေးမှာပါငါ့ကိုဒါတန်းတာလိုက်ပါငါ့ကိုဒါအောင်းမိလိုက်ပါငါတို့ကအားလုံးကောင်းကင်ဘုံကြီးကိုမင်းကိုကောင်းခြင်းတွေပေးပြီးခေါ်သွားပါမယ်အန်လားဖြစ်နိုင်မှာမလားပြန်မှာဟုတ်ရလားအန်လားဆိုရင်တော့ပြန်မှာဘယ်ဖြစ်မှာမလို့ကလျာဏကာရီကလျာဏကပပကာယိစဘာဘကံကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ဘုံတပည့်လေးတယောက်တငယ်ချင်းတယောက်သူကခရစ်ယာန်ဘုံနဲ့စကားပြောရင်းနဲ့လက်ဖက်ဆိုင်လေးမှာဘုံလက်ဖက်ကတ်ချင်းလို့ဆိုပြီးတော့စကားပြောရင်းသွားနေဘုန်းကြီးကလည်းခက်တယ်နော်တဲ့ကိုယ်မကယ်တဲ့ဖယားကိုရှင်ဖယားတော့ကိုးကွယ်နေတာလေမသူကစလာတာဟာနေအောင်လို့ညီလေးတို့မင်းတို့ဖယားကယ်လားဟာကယ်တာပေါ့တယ်တပည့်တော်ဖယားကယ်တယ်တဲ့ရှင်ဖယားမကောင်းတာတွေလုံးလိုက်တော့တဲ့ကိုကမကောင်းတာတွေပုထုဇဉ်ဆိုတော့မှားမိမယ်တဲ့မဟုတ်တာတွေပြောမိမယ်မဟုတ်တာတွေလုံးမိမယ်တဲ့ဒါပေမဲ့တပည့်တော်ဖယားတာကိုးကွယ်လိုက်တပည့်တော်တို့ဖယားတာအာမင်ဆိုလို့ရှိရင်အကုန်လုံးတပည့်တော်တို့မကောင်းတာတွေအကုန်ပါသွားမှာတဲ့ဘာမှမရှိတော့သိကြလားညီလေးသိကြလဲဆိုမင်းတို့ဖယားမကောင်းတာတွေလုပ်ရင်အကုန်ကယ်တယ်နောင်ဘဝကြတော့လေကောင်းကင်ဘုံကြီးပေါ်မှာခေါ်သွားမှာဆိုငါကိုးကွယ်မှာအဲ့လိုပြောတယ်ငါကိုးကွယ်မှာလို့မင်းတို့ဖယားတကယ်ငါမကောင်းတာတွေလုပ်လဲတောင်းဝင်ယူမှာဆိုရင်ဘာဖြစ်တော့ကိုးကွယ်မှာလို့ပြောလိုက်ဟုတ်ရဲ့လားကဲကိုမကောင်းတာတွေလုပ်လဲဘာဖြစ်မှာလဲတော့တာဝန်ယူမှာဘုံတို့ဖယားကြတော့တာဝန်မယူဘူးတဲ့မကောင်းတာလို့ရင်မင်းမကောင်းတာလို့မင်းဖြစ်မှာလေဥလာဘမကောင်းတာလို့ရင်ဥလာဘခံဥလာဘကောင်းတာလို့ရင်ဥလာဘစံကိုတော့ဘာပလင်ပေါ်တက်ပြီးတရားဟောတာတက္ကနာအဲ့ဒီဟောတဲ့ကုသိုလ်ကရမယ်မကောင်းတာကြီးလို့ရင်ခံတာတတ်တန်ဆံရတာတတ်တန်ဖယားတော့ကွက်တိပဲဘယ်သူမှမျက်နှာမလိုက်ဘူးဘုန်းကြီးလည်းမျက်နှာမလိုက်ဘူးတက္ကလည်းခလေးလေးဆိုပြီးတော့လည်းမျက်နှာမလိုက်ဘူးမသိတဲ့ကလေးလေးတို့အမေကိုဘာမှအမေညာမအမေကိုင်းစေကလေးလေးပါဟဲလို့အမေရတာခွင့်လို့မှအပြစ်ကခွင့်မလို့ဘုံဘုံတို့ရဲ့ဝါဒသူတို့ကကြတော့မဟုတ်ဘူးအကုန်ခွင့်လို့တယ်တဲ့အာမင်ကယ်တော်မူပါဆိုရင်ဘာဖြစ်တော့အကုန်ခွင့်လို့တယ်အဲ့ဒါနဲ့သိကြလားအသိကြတယ်ကဲမေရိုကြီးတို့လည်းကိုယ့်အပြစ်တွေရှိလို့ရှိရင်ခွင့်လို့တယ်ဆိုတဲ့ဖရားရဲ့ကိုယ့်အပြစ်ရှိကိုယ့်ဘာသာကိုခံဆိုတဲ့ဖရားရဲ့ဘယ်ဖရားကိုယ်ွယ်မင်းဘုံဗုဒ္ဓဘာသာလည်းမထည့်ဘူးဘာဖရားမှမထည့်ဘူးဖရားတက်စုကကိုကူညီမယ်တဆူကမကူညီဘူးတဆူကကြတော့ကဲမယ်မကောင်းတာလုပ်လဲကဲမယ်ကောင်းတာလုပ်လဲကဲမယ်မင်းကိုကောင်းကင်ဘုံကြီးခေါ်သွားမယ်ဆိုတော့ဖရားတဆူရဲ့နောက်တဆူတော့ဖရားကမင်းမကောင်းတာလုပ်ရင်မင်းမပါဘူးခံဟကောင်းတာလုပ်ရင်စံဟဆိုတဲ့နှစ်ဆူဖရားရှိတယ်ဘယ်အဆူကိုကိုးကွယ်မယ်ဘလို့ကဲဘုန်းကြီးပြောမယ်ကဲဥပမာလေးပြောမယ်ဒီမှာဘုံရဲ့တပည့်ဘယ်သူလဲတော့ဘွယ်အရှင်ကလိတ်တရာညံနေတရာဟုတ်တယ်ဘုန်းကြီးကခုံတော့မင်းငါတရားဟောနေစက်ကိုမကလိနဲ့တော့လို့ဗီဒီယိုရိုက်နေတာလို့ပြောတာကလိလွန်းလို့ကလိတ်တရာဆိုတာပါဠိမြန်မာလိုကြတော့ကလိအိတ်တရာကလိပိုင်ရှင်လို့ဟိုကကြညံနေတရာညံပိုင်ရှင်ဟုတ်ရဲ့လားအဲ့တော့ဒီဦးစင်းလေးညံနေတရာဘုန်းကြီးကဲနှစ်ပါးနော်ကဲဘုံဘုံကနေပြောကဲဘုံဘုံတို့ကကြောက်ကြောင်မှာပကံညောင်ကိုဘုန်းကြီးအကုန်တောင်းဝင်ယူတယ်စားဖို့လဲတောင်းဝင်ယူတယ်ဝတ်ဖို့လဲတောင်းဝင်ယူတယ်ကားလဲတောင်းဝင်ယူတယ်ဟိုကြတော့လည်းပဲတဲကိုဖို့တောင်းဝင်ယူတယ်ဒီကိုတော့ခင်ဗျားတို့ဘာရှင်းရင်လိုက်ခဲ့တယ်မရှင်းရင်မလိုက်နဲ့တဲ့ကဲဘယ်ဘုန်းကြီးနောက်လိုက်မှာတပါးစီတော့မှာပါဆိုနှစ်ပါးသလုံးနောက်လိုက်မှာကဲဘယ်ဘုန်းကြီးနောက်လိုက်မှာတော့ရှိရင်စားတယ်မရှိရင်ငန်းတယ်ဟုတ်တယ်ဘုန်းကြီးတော့လိုက်ရင်ပါရဲ့တော့အကုန်တောင်းဝင်ယူမှာနော်အေးငတ်ချင်လိုက်သွားကြပေါ့
ကပြောမယ်ဖြည့်ပြီးတော့မယ်ဒါဥပမာပါဥပမေရဘုံဘုံပြောမယ်ဟိုလဲရောက်လဲရောက်တော့ဥပမာဆက်ပြောမယ်နော်ဟိုလဲရောက်လဲရောက်တော့ဘုန်းကြီးကိုအားကိုပြီးတဲ့ဥလာပါငါတို့ဖယားလိုက်ဘူးမှလည်းတောင်းဝင်ယူတယ်တဲ့စားဖို့လည်းတောင်းဝင်ယူတယ်တဲ့ကားကလည်းတောင်းဝင်ယူတယ်တဲ့ကိုမျိုးကြောက်ပထောင်းလည်းရောက်ဒကမကြီးဘုန်းကြီးကညာပြောတာကိုဘာသာရှိရင်စားမရှိရင်မစားနဲ့ကဲအဲ့တော့じゃဘုန်းကြီးကဘာဖြစ်သွားတော့အညာ तू ကတော့မညာပဲနဲ့ရှိရင်ငကိုရက်တိုင်းလိုက်ခဲ့မရှိရင်မလိုက်နဲ့ဆိုတော့ဘသူကပို့ပြီးတော့ကြီးညိုစရာကောင်းဟုတ်တယ်အခုလေအဲ့ဒီလိုပဲပြည့်တဲ့ဖယားကကဲမှာပါဆိုပြီးတော့စီယုံလိုက်တာငါတို့ဖယားကဲမှာမကောင်းတာလုပ်လဲကဲမှာကောင်းတာလုပ်လဲကဲမှာဆိုပြီးတော့စီယုံလိုက်တယ်စီယုံလို့ကိုကနေပြီးအဟုတ်မှတ်ပြီးတော့ကိုးွယ်လိုက်တယ်သေလဲသေရောပြည့်တဲ့မကောင်းတာလုပ်ရင်ကောင်းတာလုပ်ရင်ဖယားလိန်ကြီးမဟုတ်ဘဲနဲ့ပြောတာမကောင်းတာကြီးလုပ်ရင်ကဲမယ်လို့မဟုတ်ဘဲနဲ့ပြောတဲ့အတွက်ဖယားညာဖယားလိန်ဟုတ်ရဲ့လားဖယားကစိတ်ကကောက်လို့ပြောတာကဲဘုံဘုံတို့ဖယားတော့မကောင်းတာတွေလုပ်ရင်မင်းတို့ချစ်သားတို့မလုပ်ကြနဲ့မကောင်းတာတွေလုပ်ရင်ခံရမယ်စံကျင်တော့ကောင်းတာတွေလုပ်ပါဒါကြောင့်မလို့တနေ့ကိုနောက်ပါမဲ့ကုသိုလ်တရားတွေလုပ်ကြလို့ဘုံဘုံတို့ရဲ့တမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကမမိန့်ခဲ့ဘူးလားမိန့်ခဲ့လားဖန်ဆင်းရှင်မဖြစ်နိုင်ဘူးပြိတ္တိုင်မကောင်းတာလုပ်ရင်ကိုယ်ပဲခံရမှာဒါကြောင့်မလို့ဘုံဘုံတို့ဖယားမညာပဲနဲ့အတိအကျဟောတာဒါကြောင့်မလို့ဘယ်ဖယားပို့ပြီးတော့ကြီးညိုတိုင်းဟုတ်တယ်ဗုဒ္ဓမြတ်စွာဘုရားတမ္မာသမ္ဗုဒ္ဓဘုရားကြီးညိုလိုက်တာပေါ့သဘောပေါက်လားအခုလည်းပဲပြိတ္တိုင်တရားဝါဆိုတာမရှိဘူးရှိရလားမရှိမှမရှိရင်ဖန်ဆင်းရှင်ဆိုတာမရှိဘူးဖန်ဆင်းရှင်ဆိုတာရှိကိုမရှိဘူးအဲ့ဒါဖန်ဆင်းပေးပါမယ်ဆိုတော့တခြားလားဒိဋ္ဌိလားဘုန်းဘုန်းပြိဿသမုပ္ပါတရားနာလိုက်တော့ဘာပြုတ်တယ်ဒိဋ္ဌိပြုတ်ရင်ဟိုဘက်ကန်းရောက်မယ်ဒိဋ္ဌိမပြုတ်ရင်ဒီဘက်ကန်းဟိုဘက်ကန်းကတည်ငြိမ်အေးချမ်းတယ်ဒီဘက်ကန်းကခုံဆွတ်ဖြစ်မယ်အမြဲတမ်းပူလောင်နေရမယ်အမြဲတမ်းတုန်လှုပ်နေရမယ်ပရိသတ်တို့ဟာတုန်လှုပ်နေကြလားတည်ငြိမ်နေကြလားတည်ငြိမ်နေခြင်းဘာပြောရမလဲပြောရမယ်ဟုတ်ရဲ့လားအဲ့တော့ပြောလိုက်တယ်တကယ်တော့တတဝမရှိပါဘူးတဲ့ယထာကြီးလိုပါပဲတခုစီပုံထားမယ်ဝင်ရိုးတတ်ဗရောင်းတတ်လဲတန်တတ်အခင်းတတ်အကာတတ်တဘူးတုံးတတ်လှုပ်ထားမယ်ဆိုလို့ရှိရင်ဒါနွားလဲဒါမြင်းလဲလို့ပြောလို့မရဘူးအကုန်လုံးစုပေါင်းပြီးတော့တတ်စင်လို့ဘာလို့ခေါ်တာအခုလည်းပဲဘုန်းတို့သပင်တပုံမွေးညင်းတပုံခြေသေးတပုံလက်သေးတပုံသွားတပုံအရေးတပုံအသားတပုံအကြောတပုံအယိုးတပုံ32ကွဋ္ဌာသတပုံစီပုံလိုက်မယ်ဆိုရင်ယောက်ျားမိန်းမပုဂ္ဂိုလ်တော်ဝါတွေရှိသေးလားရှိပါဘူးအဲ့ဒီအပုံကြီးဥပုံကြီးအသေးပုံကြီးအသွေးပုံကြီးအသားပုံကြီးဒါတွေပဲရှိတယ်အဲ့ဒါတွေပြန်ပြီးတော့ကြည်လိုက်တဲ့အခါကျတော့ယွန်စရာတွေတခြားလားယွန်စရာတွေလားဒါကြောင့်မလို့ယွန်စရာမဆုံးနဲ့32ကွဋ္ဌာယွန်စရာတွေမဆုံးနိုင်ဘူးကိုမများဘူးလားများလားယွန်စရာမဆုံးနဲ့32ကွဋ္ဌာလွန်တရားမနေတဲ့အရဘောခန္ဓာသေချာကြည့်တော့အတုပဘာဝနာလက္ခဏာရိပ်မျောတွေးကြည်စမ်းမှာကြည့်လိုက်တဲ့အခါကျတော့အဲ့ဒီယုတ်တရားကြီးကလည်းအနိစ္စဒုက္ခအနတ္တအဲ့ဒါကိုကျေးဇူးတော်ရှင်ဘုရားဆရာတော်ဘုရားကြီးဟာ၃ခွက်တစ်ခွက်ကြိုးတောက်လိုက်တာဖြစ်ပြီးရင်ပြည့်တယ်ခန္ဓာကိုယ်မကင်းတဲ့အကျွင်းမဲ့တတ္တဝါဖြစ်လာရင်မလွဲပြည့်စံမြဲဓမ္မတာဖြစ်လာရင်စိုးစိုးက32ပုံသောကုဋ္ဌာသာကြီးဖြစ်ပြီးရင်ခန္ဓာကိုယ်မကင်းတဲ့အကျွင်းမဲ့တတ္တဝါဖြစ်လာရင်မလွဲပြည့်စံမြဲဓမ္မတာလင်းလင်းနဲ့ချိုးတော်ရုပ်တနဲ့နန္ဒပြအနိစ္စပဲတင်ဆွဲစိတ်သေးဘာဝနာဟောပရိသေအားလုံးကဖြစ်ပြီးရင်ပြည့်နေတယ်ခိုင်ရဲ့မြဲတယ်တည်တယ်တတ်တယ်ဆိုတာရှိရလားရှိပါဘူးဒါကြောင့်မလို့မခိုင်မမြဲပြီးစွဲတတိဉာဏ်မျောမခိုင်မှုမမြဲဘူးလို့တတိတမစင်ဉာဏ်မရှင်ရမလားရှင်ရမလားမခိုင်မမြဲပြီးစွဲတတိဉာဏ်မျောကြောက်စရာမဟုတ်လားယုတ်တရားနန္ဒဖောငြိမ်ငြိမ်စိတ်စိတ်တွေတော့ဧကွက်ရဲ့ဘယ်မပေါ်လုံသမျှဒုက္ခထင်သင့်သနောရှိသမျှဒုက္ခထင်သင့်သနောတဲ့အလုံးကဒုက္ခတစ်ခုရှိရင်တစ်ခုဒုက္ခနှစ်ခုရှိရင်10ခုရှိရင်10ခုဒုက္ခခိုင်နေမြဲတဲ့သဘောတရားတွေလားမခိုင်မမြဲတဲ့သဘောတရားတွေလားကဲဥပမာအပြင်ပြောရင်ဒါလေးရှိတော့ဒါလေးဒုက္ခတရားလေးကမမြဲဘူး
ဒါပေမဲ့ဘုံဘုံကဒါလေးရှိတော့ဘလို့လို့ဒုက္ခပြတုံးဆိုတော့ဒါလေးကိုဘုံဘုံကဒီပေါ်တင်တာမယ်ဦးစင်းလေးတရားဝက်ပြီးတိမ့်ဆိုဦးစင်းကပြသိရင်ဖြန်းဆိုကွဲသွားတယ်ဦးစင်းလေးလည်းငေါက်ခံမဲ့ဘုံညာကွာဒီနိုင်လေးကကြောက်တော့ဘုံဘုံမမဝယ်ပေးတာအကူကဝယ်ပေးတာညီကဝယ်ပေးရတယ်ဒါလေးရှိတော့ဒါလေးအတွက်စိတ်ညစ်ရတယ်ဒါကမြဲတဲ့တရားမဟုတ်ဘူးကွဲမဲ့တရားကွဲမဲ့တရားကိုကွဲမယ်လို့နှလုံးမသွင်းတဲ့အတွက်ဘုံဘုံကမက်မောနေတယ်မက်မောလို့ယူလိုက်တဲ့အခါကျအခုကွဲသွားတော့ကွဲခံရတဲ့ပုံကိုလည်းပဲစိတ်ဆင်းရဲရတယ်ပိုင်ရှင်လည်းပဲစိတ်ဆင်းရဲရတယ်မြဲတဲ့တရားလားမမြဲတဲ့တရားလားဒါပစ္စည်းလေးနော်ကိုယ်သားဒီလိုများပျက်စီးသွားရင်တစ်တက်ပိုးပြီးတော့အေးချမ်းရမှာလားပူလောင်ရမှာလားကိုယ်သမီးလေးကိုပိုင်နေဆိုပြီးချစ်တယ်ပျက်စီးတတ်တဲ့သဘောမလို့အချိန်တိုင်းရင်ပျက်စီးမယ်ကိုယ်အရင်ပျက်စီးသွားရင်အေးချမ်းမှာလားပူလောင်မှာလားဒါကြောင့်မလို့တစ်ခုရှိရင်10ခုရှိရင်မခိုင်မမြဲပြီးဆွဲတတိဉာဏ်မျောကြောက်စရာမဟုတ်လားယုတ်တရားနန္နဘောကြောက်စရာလေးသိကောင်းတာမမြဲလို့မြဲရင်တော့ရအောင်ရှာမှာပေါ့ဘုံဘုံနာအဲ့ဒါတွေမြဲရင်ဘုံဘုံနဲ့ဒကမိုင်းတို့မနေ့ပြန်စပြီးအစောကြီးသွားပြီးအလုံးလုံးကြအောင်ပစ္စည်းတွေစုကြအောင်ဘုံဘုံပြောမှာပေါ့ကိုယ်တိုင်းလည်းကြိုးစားမှာပေါ့တကယ်တော့ပရိသတ်ကြီးအားလုံးကဖြစ်ပြီးရင်ပြက်တယ်မခိုင်မမြဲပြီးဆွဲတတိဉာဏ်မျောကြောက်စရာမဟုတ်လားယုတ်တရားနန္နဘောငြိမ်ငြိမ်စိတ်စိတ်တွေတော့အေးခွက်ရဲ့ဘယ်မပေါ်ရှိသမျှဒုက္ခထင်သင့်သနောရှိသမျှပါလေတဲ့တော့ငါကိုကောင်းမဟုတ်ဖဲရဲ့သမုံဆွဲထင်နေယုံနဲ့ပရမတရားမမထားတဲ့သူတွေငါမဟုတ်ဘူးသူမဟုတ်ဘူးယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးတရားမဟုတ်ဘူးတဲ့ဟုတ်ရဲ့လားငါကိုကောင်းမဟုတ်ဖဲရဲ့သမုံဆွဲထင်နေယုံနဲ့ပရမတရားမမထားတဲ့သူတွေပိုင်နိုင်ဆိုတော့တကူများကွာကလေးအမတ်တရားအနတ္တမြင်ကြလေအနတ္တတွေအတ္တလားအနတ္တလားဒါကြောင့်မလို့ထေယမယဒုက္ခမေဝတိတံဘောတိဒုက္ခဒိဋ္ဌတိဝိရိစာနိညာတရဒုက္ခတံဘောတိနိညာဒုက္ခတိဒုစတိမာရဟေမာနဒုက္ခမေဝတိဒုက္ခတရားတွေကလည်းတံဘောတိဖြစ်လာတာပါယောက်ျားမိန်းမဖြစ်လာတာမဟုတ်ဘူးဒုက္ခတွေဖြစ်လာတာဒုက္ခဒိဋ္ဌတိဒုက္ခမေဝဒုက္ခဧဝဒုက္ခတွေသာလည်းတည်နေတာဒုက္ခမေဝဒုက္ခတွေသာလည်းဝိရိစာပြက်သွားတာဒုက္ခတွေဖြစ်တယ်ဒုက္ခတွေလီတယ်ဒုက္ခတွေပြက်တယ်ယောက်ျားမိန်းမဖြစ်တာမဟုတ်ဘူးတဲ့ဒုက္ခဖြစ်တာတဲ့ဟုတ်တာပေါ့ခန္ဓာ၅ပါးရလာတာယောက်ျားမိန်းမရလာတာလားဒုက္ခသစ္စာရလာတာလားဒါကြောင့်မလို့ခန္ဓာရတာယောက်ျားမိန်းမရတာလားဒုက္ခရလာလားမအိုသေးမနာသေးမသေးသေးခင်တီးနေတာကယောက်ျားမိန်းမတီးတာလားဒုက္ခတွေတီးနေတာလားတနေ့လို့ပျက်စီးသွားတာကယောက်ျားမိန်းမပျက်စီးသွားတာလားဒုက္ခတွေပြတ်သွားတာလားဒါဆိုရင်ဒုက္ခတွေဖြစ်ဒုက္ခတွေတီးဒုက္ခတွေပြဲပြောကြည့်ပါဦးဒုက္ခတွေဖြစ်ဒုက္ခတွေတီးပြီးပြတ်သွားတာခဏလေးပဲဒီခွက်ကလေးမကွဲခင်ခဏတီးတာတစ်ချိန်ကျရင်ဒီခွက်ကလေးဟောင်းသွားမယ်ကွဲသွားမယ်ပြတ်သွားမယ်ဟုတ်ရဲ့လားအဲ့ဒါကိုငါပိုင်တယ်ငါဥစ္စာငါလို့တော်တော်ရီမထင်ဘူးလားထင်လားဒါကြောင့်မလို့ငါဘူးဘောမဟုတ်ဖဲသမုံဆွဲထင်နေယုံနဲ့ပရမတရားမမထားတဲ့သူတွေပိုင်နိုင်ဆိုတော့တကူများပွားတယ်လေအမတ်တရားအနတ္တမြင်ကြလေအတ္တလားအနတ္တလားဟောမရင်တဲ့တကယ်လို့ဒါကိုပိုင်နေဆိုရင်ကိုတရားနာနေတော့မနာနဲ့မကျင်နဲ့မငိုက်နဲ့မညောင်းနဲ့မတုံနဲ့မလုံနဲ့ပြောရလားအားလုံးကပရိသတ်ရေသူဖြစ်ချင်တယ်လို့ဖြစ်သူပြက်ချင်တယ်လို့ပြက်နေတဲ့တရားတွေမာနယောက်ျားမရှိဘူးမိန်းမမရှိဘူးပုဂ္ဂိုလ်မရှိဘူးတရားမရှိဘူးဒုက္ခဖြစ်ဒုက္ခတွေဒီဒုက္ခတွေပြက်နေတာဆိုတော့မာနကငါရောင်၆သွားစမ်းမိတာမှာပြီဆိုပြီးတော့မာနကြီးထွက်ပြေးရတယ်ဟိုမာနကြီးကပရိသတ်ရေဒီဝစီရာထေယမကြီးတုံလုံးအောင်မေးလိုက်တာဟိုကနိဗ္ဗာန်ရပြီးသားပုဂ္ဂိုလ်ဆိုတော့တည်ငြိမ်အေးချမ်းဟိုဘက်ကရောက်နေတဲ့လူလေနိဗ္ဗာန်ရောက်နေတဲ့လူဝစီရာထေယမကြီးကဘယ်လိုပုဂ္ဂိုလ်တော့တည်ငြိမ်အေးချမ်းဟိုဘက်ကရောက်ပြီးသားပုဂ္ဂိုလ်ဆိုတော့လားလှုပ်လို့လှုပ်သေးလားလားနဲ့လို့နေသေးလားလား၆လို့ကြောက်သေးလားလားမြောက်လို့မြောက်သေးလားလှုပ်လဲမလှုပ်တော့ဘူးတုံလဲမတုံတော့ဘူး၆လဲမကြောက်တော့ဘူးမြောက်လဲမမြောက်တော့ဘူးဆိုတော့ဘသူထွက်ပြေးရတယ်ကဲမေရိုကြီးတို့လည်းတရေတွေ့ထွက်မပြေးနဲ့သူ့ပြေးအောင်ကိုကလုံးတကယ်တော့တရေဆိုတာကိုမရှိဘူးဖြစ်ပြီးရင်
အားလုံးကပြပြီးရင်ပြက်တယ်လို့ဒုမေတော်ကြီးတွေယနေ့နှလုံးသားထဲမှာအသိဝင်ပြီးတော့ဝစီရာတို့လိုတည်ငြိမ်အေးချမ်းတဲ့ဟိုဘက်ကရောက်အောင်တက်လန်းနိုင်ကြပါစေလို့ဘုန်းကြီးနေနဲ့တိုက်တွန်းရင်းပဲဘုန်းကြီးရဲ့တရားပွဲကိုလာရောက်ပြီးတော့တရားအားထုတ်ကြကုန်သောဘုံဘုံရဲ့ယောဂီတွေအားလုံးဒီပထမဆုံးအချိန်ဖြစ်တဲ့အတွက်ဘုံဘုံကလည်းပဲလိုတာလေးတွေရှိရင်လိုက်ကြည့်နေတဲ့အချိန်ဖြစ်တဲ့အတွက်လိုတာလေးတွေရှိမှာပါလို့ဘုံဘုံအနေနဲ့တွက်ပြီးသားပါနော်အဲ့ဒါလေးတွေကိုအပြစ်မနှောဘဲနဲ့ဘုံဘုံတို့ရဲ့အပေါ်မှာမေတ္တာတွေနှောပေးပါဟုတ်ရလားဟောငါတို့ဘုံဘုံကမှစပြီးတော့ဖွင့်တာမလို့ငါတို့ဒါလေးတွေဒီလိုကြက်တယ်ဒီလိုလေးတွေတွေးရတယ်ဒီလိုလေးတွေဖြစ်ရတယ်ချိုးတာရှိမယ်ပေါ်တာရှိမယ်ငန်းတာရှိမယ်အေးကြက်တာရှိတယ်တခါတည်းမိုးမှန်တာလေးတွေရှိမယ်ဟုတ်ရလားအဲ့ဒါလေးတွေကိုမေတော်တို့ကအပြစ်မပြောဘဲနဲ့မေတ္တာလေးတွေနှောပြီးတော့တူပေါ်တူဆရာနဲ့တကားခွင့်လွှတ်ပေးဖို့မလိုလားလို့လားခွင့်လွှတ်ပေးပါဟုတ်ရလားဒါကြောင့်မို့ဘုံဘုံပေါ်မှာကာယကံဝစီကံမနောကံနဲ့ဘုံဘုံယောဂီများကပြစ်မှားရင်လည်းဘုံဘုံကျင့်တဲ့ခွင့်လွှတ်တဲ့သိခံနဲ့ဘုံဘုံတို့ရဲ့သဘောအရှိပြရိတ်တာကြီးအပေါ်မှာကာယကံဝစီကံမနောကံတွေများမှားခဲ့လို့ရှိရင်ဘုံဘုံရဲ့တရားဓမ္မတွေအားလုံးကိုသာဘုံဘုံတို့ကတောင်းပန်တယ်နော်ပြိတ္တဘုံဘုံတို့ကျေးဇူးအများကြီးလက်တင်တဲ့ဘုံဘုံရဲ့တရားပွဲရင်ဖြစ်မြောက်အောင်ဆောင်ရွက်ကြတဲ့ကောဘကလူကြီးမင်းတွေအားလုံးသစ္စာကွန်ရက်မှာဝေယဝိဇ္ဇာကုသိုလ်ရှင်တွေအားလုံးနောက်ပြီးတော့ဘုံဘုံတို့ရွှေလမန်းမှာဘုံဘုံတို့ရဲ့ဘုရားတကာဘုရားအမာတွေဝေယဝိဇ္ဇာလောင်းလာပြီးတော့ဆောင်ရွက်ကြတဲ့ကိုမင်းကိုကိုတို့မအေးအင်းတို့ခေါင်းဆောင်တဲ့ဆရာဆရာမတွေအားလုံးသောအဖွဲ့တွေဘုံဘုံတို့အနေနဲ့ကျေးဇူးတင်တယ်အလှရှင်တွေလည်းကျေးဇူးတင်တယ်မိဆက်လူတဲ့ပုဂ္ဂိုလ်တွေလည်းကျေးဇူးတင်တယ်တရားထိုင်တဲ့ပုဂ္ဂိုလ်တွေလည်းကျေးဇူးတင်တယ်ဘုန်းကြီးသင်္ကန်းကတ်တဲ့သူတွေလည်းကျေးဇူးတင်တယ်ဝတ္ထုလူတဲ့သူလည်းကျေးဇူးတင်တယ်ကဲဘယ်သူကြံသေးတော့ဟမ်ကျောင်းလူတဲ့လူလည်းပါတယ်ကြံမှာကြံတော့ကြဘုန်းကြီးတို့ကြမပါဘူးနေချင်းတခါလေးကျတော့ခက်တယ်လူတွေကလည်းမလေးတဲ့ဥလာမတို့မြင်တာတော့နှုတ်မဆက်ဘူးတဲ့ဟော तू ကမြင်နေ तू ကကိုယ်ရင်နှုတ်ဆက်ပါလား तू ကမဆက်ဘဲနဲ့ကိုယ်လားအပြစ်ပြောတာရှိတယ်ဟုတ်ရဲ့လားဒါကြောင့်မလို့ဓမ္မရေးသူတို့စင်များဟိုဘုံဘုံတို့အပြစ်ဆိုတဲ့သဘောနဲ့လောကကြီးကိုမနှောဘဲနဲ့မေတ္တာနဲ့ဘာလို့ရမှာတော့နှောရမှာတကယ်တော့ဘုံဘုံတို့ဟိုတရားစခန်းပွဲကြီးတစ်ခုဖြစ်မြောက်အောင်ကောဘကလူကြီးမင်းတွေဝေယဝဆလူကြီးမင်းတွေလူမတမအရေးကြီးတာနော်ပြိတ္တဘုံဘုံတို့က၄နာရီထိုးနှိုးဝေဖွင့်မှထားရတာသူတို့ကြတော့ပြိတ္တ2နာရီ3နာရီလောက်တဲ့တိုင်ထားရတာဘုံဘုံတို့က9နာရီဆိုအိပ်ပြီးသူတို့က17နာရီလောက်ထိမအေးရသေးဘူးဟုတ်ရဲ့လားဘုံဘုံတို့ကတောင်းဆိုတန်ချောင်းခေါင်းရဲ့စွန်းလေးကိုလက်ဆေးစားတာသူတို့မှတခါလဲပြင်းစင်ထားတာအလွန်မတန်မှကိုဘုံဘုံတို့ကျေးဇူးတင်ကြမကောင်းဘူးလားကောင်းလားအလွန်မတန်မှကိုမပင်ပန်းဘူးလားပင်ပန်းလားဒါကြောင့်မလို့ဝေယဝဆလူရှင်တွေလည်းပဲဘုံဘုံတို့အလွန်မတန်မှကိုကျေးဇူးတင်ကြကောင်းတယ်ဟောဝေယဝဆရောဘုံဘုံတို့တရားစခန်းတရားထိုင်တဲ့ပုံကိုယ်တွေကြမပင်ပန်းဘူးလားနဲ့ပြန်ပြီးတော့ပြောပင်ပန်းပါလေယောဂီတွေရောမပင်ပန်းဘူးလားပင်ပန်းနဲ့ပြောပါမပင်ပန်းဘူးလားပင်ပန်းနဲ့ပင်ပန်းလို့မလို့ဓမ္မယောဂီသူတော်စင်များအိတ်ချင်တာတခါလေးငိုက်တယ်တခါတလေကြတော့လည်းပဲဘုန်းဘုန်းတို့ဝေယဝဆလုပ်တဲ့ပုဂ္ဂိုလ်တွေလည်းပင်ပန်းလို့တော့ငိုက်မိတယ်ဒါပေမဲ့ယောဂီငိုက်တာနဲ့ဝေယဝဆငိုက်တာတော့မတူဘူးတူရလားမတူဘူးယောဂီငိုက်ကဇိမ်နဲ့ငိုက်ရတယ်အေးချင်ငိုက်ရတာဘုန်းကြီးကပေါ်နေပြီးတော့လုပ်ပေးတရားလေးဟောတယ်ယောဂီလုပ်ပေးတရားဆိုတော့အေးလေးလေချိုလေးနဲ့တရားဟောရတာဟိုဒီလိုမေးဖြေလည်းမဟုတ်တဲ့အခါကျယောဂီမျက်လုံးလေးတွေမိတ်လိုက်ပါဝဇက်ကလေးတွေပေးပြီးတော့ဝင်လေးတွေထွက်လေးတွေရှူတော့နော်ဆိုပြီးတော့10မိနစ်လောက်ကြာသွားတယ်အဲ့လိုနဲ့ခန္ဓာကြီးကဖြစ်ပြီးတော့ပြက်နေတယ်နော်ငါ့ကိုပြန်ပြီးတော့ခေါင်းကြီးပြတာလားကိုတရားထောက်ခံတာလားနည်းနည်းတတိထားလိုက်အောင်မယ်ပေါ်လာတဲ့ဟာတွေအားလုံးကပျောက်တယ်နော်နှစ်ချက်အဲ့ဒါတော့မဟုတ်တော့တစ်ချက်ဆိုရင်တော့ငါ့ကိုထောက်ခံတာနှစ်ချက်ဆိုရင်တော့ဒါမဟုတ်တော့ယောဂီငိုက်တာဇိမ်နဲ့ငိုက်ရတယ်ဝေယဝဇ္ဇလုပ်တဲ့ပုဂ္ဂိုလ်တွေချက်သွန်လီပြီးဆိုလက်ပါသွားမှာပါသွားမှာလို့လက်ပါသွားမှာကဲဘယ်သူကဇိမ်ကြကဲငိုက်တာချင်းတူတော်ဘယ်သူကပို့ပြီးတော့ဇိမ်ကြငိုက်ရတော့ယောဂီကတော်သေးတယ်ဟုတ်ရလားဒါပေမဲ့ဘာဖြစ်လဲငိုက်ရင်မှတ်မယ်ငိုက်ရင်ဘာဖြစ်တော့ငိုက်ရင်ငိုက်တယ်လို့ဘာလုပ်မယ်မှတ်ရမှာငိုက်ရင်မှတ်မယ်မှတ်ရင်မှတ်ရင်ပြန်ငိုက်မယ်သူကနိုးတယ်ကိုမရှိတော့ကဲဘယ်ချိန်ညနိုးတော့မလို့ငိုက်ရင်မှတ်မယ်မှတ်ရင်ငိုက်မယ်
mai lan là mẹ mẹ đâu cả vậy ngay mẹ lan mẹ ở đâu bảo cũng đâu ngay mẹ chẳng à ngay đây mà lại ngay này tôi hỏi đấy ô bác ăn gỗ dâu mà ngộ rồi ông để nó ở đây này ở trong lũ ông sao đâu đẹp bố đi à đâu mà đây là ông nói chỉ dụ tiền gì mà con là con là cái thôi đi đủ vậy lũ xin này có bác ăn lũ chim này bố nói rồi tôi có bác ăn lũ chim này cô bố nói bạn này bố cá này là chúng mình lũ ông bia để biết rồi sang cái này là biết rồi ông quay rồi khang khang nam chỉ ông lục bên này rồi để cái solution tôi lại đại nhà biến nhau toa bị về à đi nhà đây này rồi mà thu vào ngaro này lại mấy rồi mấy hào là xem giá rồi vào cái xem đi ông lục lại bảo rồi à để biết rồi đi nhau toa mà rồi mấy cái cái sản phẩm lại ya giờ quan chuyện bị lại ya tôi lại về có bao nhiêu chi lại chỉ số tiền gì mà con là cái bông này bây giờ sao có bao nhiêu chi mình này đi ở bao này bây giờ xong giờ bây giờ có bao nhiêu chi mình này alo chỉ số tiền thay thế bao nhiêu alo bao nhiêu này chỉ số tiền mà đấy lo bao nhiêu này nhất là để biểu hiện này bao nhiêu để abo gì của ông nhau xong giờ bây giờ công tác alo đó sau khi công việc của nhau có bao nhiêu chi mình nhau bây giờ sao cũng đối xin này lưu xin cái là mà để này sao này bây giờ thì bao nhiêu đây mà công tác này tham bây giờ giờ mình cái tình kiến luôn vậy vậy chứ mà chán đã bây giờ qua lại ông nhân cho ra lưu tình nhà đó xí hoa gì bài xin này lưu mu gì bài xin này ta thân nào biểu bốc của nhà này phía bên đó lỗ cái này giờ tập bóng mà này cũng mất đông mất lúcแต่ยาตะพอเนี่ยทาวราพิญีပြီးတော့တာဘူးသမီးဘူးဆွေဘူးမျိုးဘူးညီကောင်မောင်နှမအပူလို့ခေါ်တဲ့အပူတွေချုပ်ငိမ့်ရုပ်သိမ်း၍ငြိမ်းချမ်းသောမိသားစုပျော်ရွှင်သောမိသားစုတာယာအေးမြသောမိသားစုလေးမှသည်နိဗ္ဗာန်ကိုလွယ်လွယ်ရနိုင်သောသာသနာကိုချစ်သောသာသနာပြုမိသားစုများကိုစီဖြစ်ကြပါစေ